Ja. ငလာပါရှင်အာကျွန်တော်ပြောနေတဲ့အချိန်တွင်းမှာပေါ့နော်ဒီနားမလဲတာပဲဖြစ်ဖြစ်ဒါမဟုတ်လို့ရှိရင်အာလိုက်မမီလိုက်တာပဲဖြစ်ဖြစ်ပေါ့နော်အဲမျိုးဆိုလို့ရှိရင်ကျွန်တော်ကို raise hand လေးထောင်ပြီးတော့ပေါ့နော် raise hand လေးထောင်ပြီးတော့မေးဖို့မေးနိုင်တယ်ပေါ့နော်အာတခုရှိတာကတော့ပေါ့နော်ဒီကျွန်တော်တို့တွေအတူတူလိုက်လို့ကြမယ်ပြီးသွားလို့ရှိရင်တော့အတူတူအာလေ့လာကြမယ်ပေါ့နော်ဆိုတော့ဒီနေရာမှာကျွန်တော်ကဆရာဆိုတာမျိုးမဟုတ်ဘဲနဲ့ဒီအာ knowledge share ပေးတဲ့တယောက်အနေနဲ့ပဲရှိနေတာပေါ့နော်ဒါကြောင့်မို့လို့အကူအညီလိုအပ်တဲ့ဟာပဲဖြစ်ဖြစ်နားမလည်တာပဲဖြစ်ဖြစ်ပေါ့နော်အာသိလို့တာကိုမေးလို့ရပါပေါ့နော်ဆိုတော့ပထမဆုံးပေါ့နော်ဒီခံပါဒီနေ့ဆိုလို့ရှိရင်ကျွန်တော်တို့ဒီ day 1မှာဆိုရင်ခံပါအသုံးပြုနည်းကိုပြောပြသွားမယ်ပေါ့နော်ခံပါဆိုတာကတော့အဓိကပြောမယ်ဆိုရင်PowerPoint လိုပဲပေါ့နော်ဒါပေမဲ့ PowerPoint ထက်ရွေးချင်ပြီးတော့မှအသုံးပြုရအရန်လွယ်တဲ့ application ပေါ့နော်ဒါ share ရဆရာမတို့ဒီ online မှာ presentation တွေလုပ်မယ်ဒါမှမဟုတ်အပြင်မှာပေါ့နော်ဒီ projector နဲ့ presentation တွေလုပ်ဖို့ PowerPoint ပဲဖြစ်ဖြစ်ဒီတခြားဒီ poster တွေပဲဖြစ်ဖြစ်ပေါ့နော်ဒါမှမဟုတ်စာရိုက်ရိုက်ဖို့ဒီ word file တွေပေါ့နော်ပြီးတော့လို့ရှိရင်တခြားဒီကိုလုပ်ချင်တဲ့ဥမာစာအုပ်တွေ pamphlets တွေပေါ့နော်ဒါအကုန်လုံးတနေရာထဲမှာလုပ်လို့ရပါပေါ့နော် Canva ကျတော့ဆိုတော့ဒီနေရာမှာကျတော့ဒီနေ့ကျွန်တော်ကဘာအဓိကပြောသွားမယ်ဆိုတော့ Canva account ဘယ်လိုလုပ်မလဲပြီးတော့လို့ရှိရင်တော့ပြီးတော့လို့ရှိရင်တော့ဒီ design တွေပြီးတော့ template တွေကိုဘယ်လိုရွေးမလဲပေါ့နော်ပြီးတော့အဲ့ထဲမှာမှာဒီ Canva application ထဲမှာမှာဘယ်လို features တွေရှိရဲဘယ်လို elements တွေရှိလဲဆိုတာကိုဒီနေ့ပြောပြသွားမယ်ပြီးရင်တော့စာရိုက်တာရေပြီးရင်စာတွေကိုဘယ်လို alignment ချိန်မလဲပေါ့နော်ပြီးရင် animation ဘယ်လိုထည့်မလဲပေါ့အဲ့အားလေးတွေပြောပြသွားမယ်ပြီးရင်တော့ present ဒီ application ထဲမှာပဲ presentation လုပ်တယ်နီးပေါ့နော်ပြီးရင်တော့ဒီ file ကိုတခြားသူကို share တဲ့ဟာတွေပြီးရင်တခြားသူနဲ့အတူတူဒီ file တစ်ခုတည်းကိုအတူတူပြင်တာ PowerPoint အတူတူပြင်တာ project တွေအတူတူလုပ်တာတွေပေါ့နော်ဒါလေးတွေပြောပြသွားမယ်ပြီးရင် file ကိုဘယ်လို download လုပ်မလဲပေါ့နော်ဆိုတော့ဒီဟာလေးတွေကိုကျွန်တော်ပြောပြသွားမှာဖြစ်တယ်ဆိုတော့အဓိကအားဖြင့်တော့ category 5ခုအနေနဲ့ပြောပြသွားမှာဖြစ်တဲ့အတွက်မလို့ဒီထဲကဆရာတို့ဆရာမတို့ပေါ့နော်နားမလည်တာပဲဖြစ်ဖြစ်ဒီဒီ title တစ်ခုချင်းစီတိုင်းမှာနားမလည်တဲ့ဟာပဲဖြစ်ဖြစ်ဒီမသိတာပဲဖြစ်ဖြစ်ပေါ့နော်ဆိုတော့ live မီလိုက်တဲ့ဟာပဲဖြစ်ဖြစ်တခါတည်း raise hand ထောင်ပြီးတော့မေးလို့ရရပေါ့နော်ပြီးရင်ကျွန်တော်ကဒီအဲမှာဆိုရင်ပေါ့နော်အတူတူလုပ်နေတဲ့အချိန်ဒီပြနေတဲ့အချိန်တွေမှာဒီ PowerPoint ကိုအရင်ပြပေးမယ်ပြီးတော့လို့ရှိရင်တော့ share တို့ share တို့ကို live လုပ်ပေးမယ်အချိန်လေးပေးမယ်ပေါ့နော်ဒါကြောင့်မို့လို့ဟိုဖြစ်နိုင်လို့ရှိရင်အရင်ကြီးဒီပေါ့နော်တစ်ချက် line ကောင်းတယ်ဆိုလို့ရှိရင်တော့တစ်ချက်လေးအာရုံစူးစိုက်ပေးပါခင်ဗျကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်တို့စလိုက်ပါမယ်ပေါ့နော်ဆိုတော့ Sona ကကျွန်တော်တို့ပြောရဲပေါ့နော် Canva application ကို login ဝင်ပြီးတော့download ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီသူ့ကိုလေ app ထဲကိုဝင်လိုက်ပေါ့နော်ဝင်ကြည့်လိုက်တဲ့အခါကျလို့ရှိရင် app ထဲမှာကသူ့ကို login ဝင်ဖို့အတွက်နည်းလမ်းအများကြီးတွေ့ရလိမ့်မယ်ပေါ့နော်ဆိုတော့ Google နဲ့ဝင်လို့ရတယ် Google ဆိုတာဆရာတို့ဆရာမတို့တုံးနေတဲ့ဒီ Gmail ရယ် Google account တွေပေါ့နော်ဒါနဲ့လည်းဝင်လို့ရတယ်ပြီးရင်ဆရာတို့ဆရာမတို့တုံးနေတဲ့ Facebook account တွေလည်းဝင်လို့ရပေါ့နော်ပြီးသွားလို့ရှိရင်တော့ဒီ Microsoft account ပေါ့နော်အကယ်၍ကိုယ်မှာ Microsoft account ရှိရယ် Microsoft ဝယ်ထားတယ်ဝယ်တုံးနေဆိုလို့ရှိရင်ဒါမှမဟုတ်ဆရာတို့ဆရာမတို့ဒီတခြားသောအလုပ်လုပ်နေတဲ့ organization တွေဘက်ကပေါ့နော်ဒီ Microsoft ပြီးဆရာတို့ဆရာမတို့အလုပ်လုပ်နေတဲ့ organization တွေဘက်ကဒီ Microsoft တွေပေးရဆိုလို့ရှိရင်လည်း account ပေးရဆိုရင်အဲ့ဟာနဲ့လည်းဝင်လို့ရတယ်။email နဲ့လည်းဝင်လို့ရတယ် work email နဲ့လည်းဝင်လို့ရပါတော့เนาะဆိုတော့ mobile phone number နဲ့တော့ now ရဲ့မှာရတယ်ရတယ် now ရဲ့မှာတောင်းပါတော့เนาะဆိုတော့ဟိုကအခုလောလောဆယ်တော့ like ကြည့်လိုက်ပါပြီးရင်တော့ဒီ file ကိုလည်းကျွန်တော် share ပေးမယ်ပါတော့ group ထဲမှာဆိုတော့အသေးစိတ်ရေးထားတာဖြစ်တဲ့အတွက်မလို့ဒီစာအုပ်လိုပဲပေါ့နော်ကို့ဘာသာလည်း like လုပ်လို့ရပါတော့ဆိုတော့ mobile phone နဲ့လည်း login ဝင်လို့ရရပါတော့ဆိုတော့ဒါကတော့ဒီ Canva ကို login ဝင်တဲ့ဟာအများကြီးပေါ့နော်ဆိုတော့ကို mobile number နဲ့ login ဝင်လို့ရှိရင်တော့နည်းနည်းလေးတော့အခက်ခဲရှိရပါတော့ဒါကြောင့်မလို့အလွယ်ဆုံးကြီးကတော့ဒီ Google နဲ့ဝင်တာအကောင်းဆုံးပဲပေါ့နော်ဆိုတော့ကျွန်တော်တို့ Canva ပေါ့နော် Canva ကို Google နဲ့ဝင်လိုက်ပြီဆိုလို့ရှိရင်ဆရာတို့ဆရာမတို့ပေါ့နော် Google account နဲ့ဝင်လိုက်ပြီဆိုလို့ရှိရင်ဒီလိုလေးပေါ်လာမယ်ပေါ့နော် Canva would like to send you notification ပေါ့နော်ဆိုတော့ကိုက Canva account ကနေပြီးတော့ဒီ application မှာ notification တက်တာလိုချင်တယ်ဆိုရင်တော့ allow လုပ်ပေါ့နော်မလိုချင်ဘူးဆိုရင်တော့ don't allow ပေါ့အဲ့လိုမျိုးဟာလုပ်လို့ရရဲ့အဲ့တော့ပြီးသားလို့ရှိရင်တော့ဒီ Canva က
อ่าไอ้อาจจะเซ็นปิดทับไปสมมุติคันบาเมลไล่มั้ยบ่เนาะดีอันดีหาโกบาโลต้องน่ะเลยบ่เนาะสอุมากูว่า non charity non profit or charity ตามมาเลยเช่นเสียอันนี้เนี่ยต้องเนี่ยstudent อันนี้เนี่ยต้องเนี่ยบ่เนาะตามมาเช่น personal อันนี้เนี่ยต้องเนี่ยตามมา business อันนี้เนี่ยต้องเนี่ยบ่สอกูบาตายุยรู้ย่ายบ่เนาะสอตัวน้องก็ดีแท้มาเลยเนาะ student อันนี้เนี่ยต้องน่ะไปยุยท่าบ่เนาะถ้าเจ้ามุโลกูว่า student อันนี้เนี่ยต้องเนี่ยสัวกูยุยท่าพี่ตัวไปสมมุติเช่นนอกเดือนมาตัวบามีเลยสอ what are your currently study บ่เนาะ daily บ่ที่เป็นมาสาเตนเนี่ยแล้วบอกมา high school ละบอกนะดาวมา professional development อะไร vocational training เรียนมาละบอกดาวมา university ละบอกจนเราอ่ะ university เนี่ยยุยไล่เด็กบอกนะจะ student ก็ยุยไล่ด้วยเช่นเอ้ย university level ก็เว็บแกนยุยไล่บอกนะจะปูพี่ก็จะจะคู่นั้นจะคู่บอกนะกูยุยไล่ได้ category อันนั้นก็ดีจนเราเนี่ยบลูพิมพ์เลยสอมีอะไรเพื่อดียาได้ features ตัวช่วยอะไรกว่าข้างกว่าในเนี่ยบอกนะအဲ့တော့ကိုကဒီ tablet နဲ့ပဲဖြစ်ဖြစ်ဒီကွန်ပျူတာနဲ့ပဲဖြစ်ဖြစ်သုံးပြီဆိုလို့ရှိရင် full screen မှာတော့ဒီလိုပေါ်နေမှာပေါ့နော် Canva ရဲ့ဒီ screen မှာဒီညာဘက်တောင်းလေးမှာတော့ဒီညာဘက်တောင်းလေးမှာပေါ့နော်ဒီကောင်လေးကကျတော့ကိုယ့်ရဲ့ account အနေနဲ့ပေါ်နေမှာပေါ့နော်အဲ့တော့ဒီပြီးရင်တော့ဒီဒါကတော့ home tab ကြီးပေါ့နော်အဓိကသူ့မှာတော့ features တွေအများကြီးပါတယ်တစ်ခုချင်းစီရှင်းပြပေးသွားမယ်ပေါ့နော်အကယ်၍ကိုက Google နဲ့ဝင်လိုက်ပြီဆိုလို့ရှိရင်ပေါ့နော်ကို့မှာ account ကိုချင်းရမယ်ပေါ့နော်အကောင့်နံပါတ်တွေပါတယ်ချင်းချင်းတယ်ဒါမို့ကိုနံပါတ်နဲ့ပဲသုံးချင်းတယ်ပေါ့နော်Google နဲ့ဝင်လိုက်ပြီဆိုလို့ရှိရင်ဒါ Google account အတိုင်းပဲပေါ်နေမှာဥပမာဆိုရင် Isaac Win ဆိုရဲဟာနဲ့ Isaac Win 33မြဒီလို @gmail.com နဲ့ဝင်တယ်ဆိုရင်သူက account နံပါတ်ကလည်းအဲ Isaac Win 0 bla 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 ဆိုပြီးတော့ပဲပေါ်နေမှာပေါ့နော်ဆိုတော့အဲ့ဒါကိုကနေပြီးတော့ကိုနံပါတ်နဲ့သုံးချင်းတယ်ဆိုလို့ရှိရင်တော့ဒါ name change ပေါ့နော်ပထမကဒီဖုန်းသမားတွေပေါ့နော်ဖုန်းသမားတွေဆိုလို့ရှိရင်ဒီညာဘက်အပေါ့ဒီတူဘာရဲ့အပေါ့ဆုံးထောင်းပေါ့နော်အပေါ့ဆုံးဘယ်ဖက်ထောင်းမှရှိရဒီမြင်းချောင်းလေးသုံးချောင်းပေါ့နော်နှိမ့်လိုက်ပေါ့နှိမ့်လိုက်တဲ့အခါကျလို့ရှိရင်သူကဘလဒီကိုယ့်ရဲ့နာမည်လေးကိုမြင်ရမှာပေါ့နော်အဓိကတော့ကိုယ့်ရဲ့ Gmail ဟာကိုမြင်ရမှာပေါ့အဲ့လိုမြင်ရတဲ့အခါကျလို့ရှိရင်ကိုယ့်ရဲ့ Gmail တဲ့ Gmail account ကိုမြင်ရတဲ့အခါမှာအောက်ဆုံးမှရှိရဒီ setting လေးကိုနှိမ့်လိုက်ပေါ့နော်ဆိုတော့ setting လေးကိုနှိမ့်လိုက်တဲ့အခါကျလို့ရှိရင်သူကအဲ့မှာ your account ဆိုတာလေးရှိရယ်ဆိုတော့အဲ့ your account ဆိုတာလေးကိုထပ်ပြီးတော့နှိပ် setting ကိုနှိပ်ပြီးသွားရင် your account ရှိမယ်အဲ့ဟာကိုထပ်နှိပ်ပါနော်နှိပ်ပြီးဆိုလို့ရှိရင်ဒီလိုစာမျက်နှာကြီးမြင်ရလိမ့်မယ်ပေါ့ဆိုတော့စာမျက်နှာမြင်ရပြီးသွားတဲ့အခါကျလို့ရှိရင်ကိုကဒီကို edit လုပ်ချင်တဲ့နာမည်ပေါ့နော်ဒီမှာ name ဆိုတာလေးရှိရယ်အဲ့မှာကို edit လုပ်မယ်ဆိုလို့ရှိရင် edit ဆိုတဲ့ဟာလေးရွေးပေါ့နော်ဆိုတော့ edit ဆိုတာလေးရွေးပြီးသွားလို့ရှိရင်ကိုကြောင်းချင်တဲ့နာမည်ကိုဒီမှာရွေးလိုက်ပေါ့ဆိုတော့ရေးပြီးသားပြီဆိုလို့ရှိရင် save ဆိုတဲ့ဟာလေးနှိပ်လိုက်ပါเนาะဆိုတော့ဒါကတော့ name change တဲ့ဟာဒါဆိုရင်ကိုယ့်နာမည်လေးပြောင်းပြီးသွားပြီပါเนาะဆိုတော့အကယ်၍ကိုကဒီနေရာမှာဒီဒီနေရာမှာ M နဲ့စထားလို့ပေါ့เนาะမောင်ဆိုရဲအတွက်မလို့ M နဲ့စထားတဲ့အတွက်မလို့ဒီ M ဆိုရဲဟာပဲပေါ်နေရပါเนาะ profile picture ကအကယ်၍အဲ့ဒါကိုကိုယ့်ပုံနဲ့သုံးချင်တယ်ဆိုလို့ရှိရင်ဒီ upload photo ဆိုရဲဟာလေးကိုသုံးလိုက်ပါเนาะဆိုတော့ upload photo မှာကိုကပုံပေါ့เนาะကိုယ့်ရဲ့ gallery ထဲကပုံကိုရေးပြီးတော့ထည့်လိုက်လို့ရှိရင်လည်းဒါကိုယ့်ရဲ့နာမည်နဲ့ account ဖြစ်သွားပြီပေါ့နော်ဒါဆိုရင်ဒီလိုမျိုးလေးဖြစ်သွားပြီပေါ့ကိုပြောင်းထားတဲ့ account နာမည်လေးပေါ်လာမယ် picture ထည့်ထားလို့ရှိရင်တော့ဒီနေရာမှာ picture လေးပေါ်လာမယ်ပေါ့နော်ဆိုတော့ဒါကတော့အခြေခံ account ဖွင့်နေပေါ့နော်ဆိုတော့ share လို့ဆမတို့ live လုပ်ကြည့်ချင်တယ်ဆိုရင်တော့ဒီအခု live လုပ်လို့ရရပေါ့နော်ကျွန်တော်အချိန်5မိနစ်ပေးပါမယ်ဆိုတော့လုပ်ကြည့်မလားခင်ဗျ10ဘယ်လောက်အချိန်လိုလဲဗျလုပ်ကြည့်ပါမယ်ရှင့်ဟုတ်ကဲ့လုပ်ပါကြခည့်င်ဗကျြပါဆလိုတေော့ဆင်โอเคပါဆိုတော့ Canva ထဲကို application ကိုဝင်လိုက်ပြီဆိုတာနဲ့ sign in ဆိုပြီးတော့ပေါ်နေလိမ့်မယ်ပေါ့နော်အဲ့ sign in လေးကိုနှိပ်လိုက်ပါเนี่ยแล้วก็ဟုတ်ပြแต่ไมห่อรู้ปล่อยฝากครับกูอ่ะโยงได้ป่ะเรคคอร์ดอยู่ช้าลงเรคคอร์ดอยู่ช้าลงไม่เอาแล้วเสียอะกูมาวิอ่นะได้ยังอ่ะมั้งเสียอ๋อไม่ดีหาก็เลย recording อยู่ท่าเลยเปียว่ยาัเจง้อา่ะตคาณะยคี่ณอะ่ะฉกั็นจันเนี่ยอะกูมาวินได้ยังล่ะเสียอ๋อว่าเจ้าตาอี้อ่ะเรา recording อยู่ท่าได้ใช่ป่ะเนาะก็จนอะกูมาวิอน๋ไดอ้ยเบังน้าลิมาอ๋อหลวุิดนตลังวไมเล่ยไดเป้ียหูเพี้ยนเนี่ยเสียอะกูมาวินได้ยังเสียอ๋อวินลงไม่เอาชื่อเนี่ยล่ะ
อ๋อมาจ้าลูกเอาเดี๋ยวคุณมาวิ่งไงยาล่ะเสียวินียาอ๋อชูซาบีวินียาอะไรคุณมาวิ่งไงล่ะเสียอะไรแล้วก็นี่ไม่ท่านไม่ทันลูกเก่าแล้วเสียยาเดียว่า recording อ่ะหรือที่หายพี่ด้วยได้เฉยใจเจ้าได้ยี่อ่ะพูดไปเลยไหมเนาะไอ้หลุมยูสุเซนพีล่ะฮัลโหลชิดีล่ะเดียฮัลโหลแกมาโอยောက်นี่ไอ้จาบลูเสร็จแล้วอ่ะฮะไอ้แคมบาร์แอปพลิเคชันแท้ဝင်လာပြအဲ့ဆိုဆိုင်းအင်္ဂလိပ်ရှိရဟုတ်ကဲ့ကြလားကြလားဆိုင်းအင်မတွေ့သေးဘူးအော်အောက်မှာဘလိုပေါ်နေလဲမသိကြလော့ဂ်အင်ဆိုပြီးတော့ဝင်နေလားဟုတ်တယ် continue to sign up for free တယ်အဲ့လိုအော်ဟုတ်တယ်ဟုတ်တယ်အဲ့ဆို continue for sign up ဆိုတာနှိပ်လိုက်ပြอ๋อအဲ့မှာ sign up လုပ်တဲ့နည်းလမ်းများစွာပေါ်လာလိမ့်မယ်ပေါ့နော် Google နဲ့ဝင်မလား Facebook နဲ့ဝင်မလား Microsoft နဲ့ဝင်မလားပေါ့အဲကိုကြိုက်တဲ့ဟာနဲ့ Google နဲ့ဝင်တာတော့အလွယ်ဆုံးပေါ့နော်โอเคဟုတ် student ကိုရွေးပြီးတော့ university ကိုရွေးလိုက်ပြတက္ကသိုလ်တက်နေရဆိုရင်ပေါ့နော်ကြလားဗျာဆရာတို့ရှင်မတို့အဆင်ပြေလားပြပါရစေရှင်อ๋อဟုတ်တယ်ဆိုတော့အဲ့မှာကိုယ့်နာမည်လေးပါလာပြီပေါ့နော်ဆိုတော့အဲ့နာမည်ကိုကိုကဒီအမဘယ်သူလဲဟိုဟာ 2SNUPGH1အပေါ်တွေ့ပို့ထားတယ်လို့ပေါ့နော်အဲ့မှာတောင်းလေးမှာဆိုရင်ဒါကိုယ့်နာမည်နဲ့ Gmail account ပေါ်နေမယ်ပေါ့နော်ဆိုတော့အကယ်၍အဲ့ဒါကိုမှကိုကနေပြီးတော့အဲ့နာမည်ကိုမကြိုက်ဘူးပြောင်းချင်တယ်ဆိုလည်းပြောင်းလို့ရရပေါ့နော်ဆိုတော့ဒါပြီးသွားပြီပေါ့နော် account print လို့ဆရာတို့ရှင်မတို့အဆင်ပြေလားခင်ဗျာပြီးပါတယ်ဆရာဟုတ်ပြပါပြီဗျာအဲ့လိုဆိုရင်ဆိုတော့အခုခံပါအကောင့်ရကြပြီဗျာဆရာဟုတ်ကဲ့ဗျာဟယ်လိုလိုင်းကြတော့ဆရာပြောပြပေးပါအောင်ရှင်အော်ဟုတ်ကဲ့ဟိုမှာခံပါ application ထဲကိုဝင်လိုက်ပါပြီးရင် continue sign up for free ဆိုတဲ့ဟာလေးနှိပ်လိုက်ပါပြီးရင်တော့ Google နဲ့ဝင်လိုက်ပါပေါ့နော်အလွယ်ဆုံးကတော့ Google account နဲ့ဝင်လိုက်ပါဝင်ပြီးတော့လို့ရှိရင်တော့အာဆရာတို့ရှင်မတို့ဒီအာဘယ်လိုအနေနဲ့ join နေရလဲပေါ့နော်ဆို student အနေနဲ့ join နေဆိုရင် student ကိုနှိပ်လိုက်ပါဗျပြီးသွားလို့ရှင်တော့ university level ဆိုပြီးတော့အဲ့ဒါကိုပဲနှိပ်လိုက်ပါဗျဟုတ်ကျေးဇူးပါရရပါပြီဟုတ်ဟုတ်ရလားခင်ဗျာဆရာတို့ရှင်မတို့ဟိုကဒီကားကိုပတ်တမဲလို့ရောက်သွားပြီအဲ့ဒါပြောင်းနေလဲဟာဒါပါ feature store personal တို့ဒီလိုနေရာရောက်သွားလားဗျဒီလိုမျိုးနေရာလေးရောက်သွားပြီလားဗျဒီလိုမျက်နှာပြင်ရောက်သွားပြီလားဗျာဆရာတို့ဆရာမတို့ရောက်သွားပြီဆိုရင်အဲကွာနာမည်ချိန်ချင်လို့ရှင်တော့ချိန်လို့ရတယ်ဒီအပေါ်က1000-3000ကိုသွားပြီတော့ဗောနော်ဆိုတော့ရောက်ပါပြီဟုတ်ကဲ့ကျေးဇူးပါခင်ဗျာဒါဆိုရင်တော့ဆရာတို့ဆရာမတို့အကောင့်ခံပါအကောင့်လေးရပြီဗောနော်အကယ်၍ဒီ name ချိန်တဲ့ဟာကလုံးလဲရရယ်ဗောနော်မလုံးလဲရရယ်ဒါလေးကြာရင်ကိုကကိုယ်တငယ်ချင်းနဲ့ကိုယ်နာမည်နဲ့တုံးချင်တာမျိုးဆိုလို့ရှိရင် name change လိုက်တာလည်းအဆင်ပြေ name change ပဲနဲ့ဒီတိုင်း Google ဒီ Gmail account နဲ့ပဲတုံးနေလည်းအဆင်ပြေပေါ့နော်ဒါမှတော့မဖြစ်ပါဘူးဗျအဲ့ဆိုကြရလားဗျမစပြရတော့ဘောရယ်
ဆရာဆရာမတော့အဆင်ပြေလားမသိဘူးနော်မပြေသေးဘူးဆရာအာဟုတ်ဒီဒီနေရာလေးကိုရောက်သွားပြီလားဗျဆရာမဒီနေရာလေးရောက်သွားပြီမရောက်သေးဘူးနော်ဆရာဟုတ်ဒီ sign up for free ဆိုတဲ့ဟာရောက်သွားပြီလား continue sign up for free ဆိုတဲ့နေရာဝင်ဝင်ချင်းနေရာမှာဟုတ်ရောက်သွားပြီအဲ့ထဲမှာလေ Google နဲ့ login with Google ဆိုပြီးတော့ရှိရဲ့အဲ့ဟာကိုဝင်လိုက်ပါကြ continue with Google ဆိုပြီးတော့အဲ့ဟာလေးနဲ့နှိပ်လိုက်ပါကြဆရာမအော်ပြန်လာလို့ဆိုရတယ်လို့တွေ့လားဗျာဆရာမကြားလားခင်ဗျာဆရာမအဆင်ပြေလားမသိဘူးနော်ဟုတ်ပါတယ်ခုနကကျွန်းနဲ့ကိုနှိပ်ခဲ့တော့အားဘူးလို့ကြားဘယ်တော့ဝင်လိုက်တဲ့ဟာလေး business ကိုနှိပ်ဖြစ်သွားဘယ်လိုအောင်လဲ business ကိုနှိပ်ဖြစ်သွားအော်ဘာမှမဖြစ်ဘူးဗျာဆရာမ business ကိုနှိပ်ဖြစ်သွားလို့ရှိရင်အာဘယ်လိုလဲပေါ့နေလဲကျွန်တော်တို့ဓာတ်ပုံလေးပို့ပေးလို့ရလားဒီ share box လေးမှာဟုတ်ဟုတ်တစ်ချက်လောက်ပို့ပေးပါနော်ဆရာမအော်ဒီထဲကဆရာမဒီအောက်ဆုံးက small business ကိုနှိပ်လိုက်တာလားဗျာဟုတ်ပြီဟိုပတ်စနေရောအကျိုးရရောဟိုလည်းအဲ့မှာ business ကိုဟိုလည်းဆက်တော့ဘယ်လိုလဲဆက်တာဟောအဲ့ဆိုလို့ရှင်ဟိုကပို့လွယ်သွားအောင်ဆရာမ application ကိုပြန် uninstall လုပ်ပြီးတော့ပြန် down လိုက်ရဟိုကဟိုကမထွက်တဲ့ရင်ပြောရအမဘီဇနက်စ်ကိုနှိပ်ပြီးသွားလို့ရှိရင်လည်းရပါတယ်ဗျဘီဇနက်စ်ကိုနှိပ်ပြီးသွားလို့ရှိရင်လည်းအဲ့ business အတိုင်းပဲပြန်သုံးနေလို့လည်းရပါဘောနော်ဆိုတော့ဟိုအဲ့အဲ့လောက်ထိတော့ serious တော့မဖြစ်ပါဘူးဗျအဆင်ပြေလားဆရာမကြည့်လားဗျာဆရာမအဆင်ပြေလားခင်ဗျာအော်โอเคခဏလေးနော်ကျွန်တော်လာလုပ်ပြီးမယ်ဆရာမစကရင်ရှော့ရိုက်ပေးမယ်ဗျာဆရာမဒီမျက်နှာကိုမရောက်ဘူးဖြစ်နေရလားဗျဆရာမဒီစာမျက်နှာကိုမရောက်ဘူးဖြစ်နေရလားဗျဟုတ်ပါတယ်ဟုတ်တယ်နော်ဟုတ်ပို့လိုက်ပြီရောက်လာပြီဟုတ်ရှင်းလိုက်ပါမယ်ဗျာရှင်อ๋อปုံเนาะไม่ยောက်ล่ะดิอยู่อ่ะเซมอ่ะอ
ว่าอาแค่เคยชิลช่วยเลยเสียมาว่าดีใจไหมดีไลจีไลมล่ะเสียมาว่าจ้างได้ยี่อะไรเลยจนว่าเทเลกราฟอะเคาท์อยู่บีดอดีจนเทเลกราฟอะเคาท์อยู่บีดอบ่เนาะจนเนี่ยจนได้ยังเมสเซจพูดไปมั้ยหาเลยปีดอได้เฉยใจอะคุณรอเสียดอดีไลจีไลมล่ะเสียมาไซต์ดอไม่ใช่ป่ะนะตะชาลูกฤเลยสร้างเนี่ยเลยมุโลบาเสียมาจนเราว่าเฉยลิมิเตชั่นเนเน่ชี้นี่โลเลยเสียมาโอเคเสียยาวไปสิบีมาไปพอู๋ดอแล้โวอเเนคี่ยฮะจ้างได้ยังในจังหวะเทเลกราฟอะเคาท์อยู่พี่ด้วยจังหวะกูได้ยังพูดเลยยังบ่เนาะก็พี่เนาะจังหวะอธิษฐานเชิญพี่ไปบ้างไหมจ๊ะไอ้ส่วนจังหวะเราเสร็จตัวได้ยังบ่เนาะก็นอกจากบางทีจะเราจังหวะเราดีพาวเวอร์พอยต์นี่ผ่านดีด้วยไหมบ่เนาะทำเอาโปรเจกต์ดีลงไหมทำเอาเรื่องเช่นจะใช้ด็อกคิวเมนต์สียี่ไหมบ่เนาะทำเอาดีโปรโมชั่นในซิมโพเดียดีโปสเตอร์ดีลงไหมที่ลงเยอะบ่เนาะก็พี่ก็จำได้ด้วยดีทีชิ่งเอสเตจีไหมบ่เนาะก็ดีลงเยอะสุดเลยเช่นเราจะนอนว่าแคนวาบูปูต้นเนี่ยบ่เนาะอะไรเยอะต้นเนี่ยค่ะแล้วก็ดีดีไซน์แคนวาบูบ่เนาะดาแท็บเล็ตดีไซน์พิจารณาบ่เนาะดาคอมพิวเตอร์ดาแท็บเล็ตดีไซน์ดูบ่เนาะก็อะไรเยอะลงไหมค่ะจะลงเช่นดีเนี่ยมาดีกูแผ่นที่เช่นอ่ะบ่นะดีเช่นมาโลโก้เว็บเพจโพสต์เว็บเพจพาวเวอร์พอยต์เว็บเพจบ่นะกูแผ่นที่เช่นเนี่ยอย่างกูดี search your content on and canvas ไว้เอาในไลฟ์บ่นะในปีตัวแรกค่ะจะรู้เช่นจะพาพอเลยสรุปเช่นไอ้เทมากูรู้เช่นเนี่ยดีดีไซน์กูไล่ฉาไล่รูยาบ่นะ template design อุมาส่วนเนี่ยเชื่อเชื่อมาเรื่องดีเนี่ยมาโชว์อุมาเต้นชาโร่ mathematics ตัวบ่เนาะดาโม science บ่ดาโม algebra math mathematics บ่เนาะพี่เอ็นดี calculus บ่ทีเดียวมีให้ย้ายเทไล่ลงชิ้นเนี่ยตัวละเล่าถาปีตาบ่เนาะดีดีแคมปาตรงนี้ตัวเนี่ยก็ลองเล่าถาปีตาดี template ดีจ้าละเลยไหมบ่เนาะส่วนไอ้ template ตัวกว่าไอ้ template ตัวกว่าต้องรู้ยากบ่เนาะส่วนโอเคแต่แม้ตะคู่เราจะดีทายมาอ่ะลูกအဲ့လိုဒီပေါ့နော်ကိုဒီနေရာမှာဆိုလို့ရှိရင်လည်းအဲ့လိုပဲဖုံးထဲမှာဆိုလို့ရှိရင်ဒီအောက်ဆုံး2ဘာလေးရှိရယ်အဲ့ဒီ2ဘာလေးမှာဒီ plus ဆိုရဲဟာရှိရယ်ပေါ့နော်အဲ့ plus ဆိုရဲဟာကိုနှိပ်ပြီးတော့ဖြန့်တီးလို့ရပါနော်ကိုကအဲ့ plus ကိုဖြန့်တီးလိုက်လို့ရှိရင်တော့နှိပ်လိုက်လို့ရှိရင်ဒီကိုလိုချင်တဲ့ဥပမာ document လုပ်မလားပေါ့နော် mobile video လုပ်မလား Instagram post လုပ်မလားပေါ့နော်ပြီးရင်ကိုရဲ့ logo လား presentation လားပေါ့နော်ကြိုက်တဲ့ဟာရေးလို့ရရယ်ပေါ့နော်အဲ့ Sona ပြောသလိုပေါ့နော်ကိုက the search your content or canvas where how နှိပ်လိုက်ရင်ဒီဖုံးရဲ့အပေါ်ဆုံးမှာပေါ့နော်ဒီဖုံးရဲ့အပေါ်ဆုံးက search your content or canvas ကိုနှိပ်လိုက်လို့ရှိရင်ပေါ့နော်အဲ့လိုနှိပ်လိုက်တဲ့အခါကျလို့ရှိရင်လဲဆောနာလိုကိုလိုချင်တဲ့ဒီ template ကိုတားချလို့ရပေါ့နော် template design theme တွေကိုလည်းလိုက်ချလို့ရပေါ့နော်ကိုကြိုက်တဲ့စကားလုံးကိုရေးလိုက်ပေါ့နော်ဒါပေမဲ့ရေးတဲ့အခါကျရင်တော့အင်္ဂလိပ်လိုပဲရေးရမှာပေါ့နော်ဆိုတော့သူကတော့အဲ့လိုမျိုးရေးလိုက်လို့ရှိရင်သူက template တွေအများကြီးကျလာလိမ့်မယ်အဲ့ထဲမှာကိုใช้เดต template ကိုယူတုံးလို့ရရပေါ့เนาะ share လို့ဆက်မှာလို့နေနဲ့ဒါအဲ့လိုကိုကပေါ့เนาะ search your content and canva မှာ template ကို share လိုက်တဲ့အခါမှာဆိုင်အဲ့တတိထားရမှာကကို share ခြင်းတဲ့စကားလုံးကိုပဲ yay ထည့်ရမှာပေါ့เนาะအဲ့ကြားလာတဲ့ template တွေကလည်းကို share ထားတဲ့ template နဲ့ပတ်သက်တဲ့ဟာတွေပဲပေါ့เนาะဆိုတော့တခုတတိထားရမှာကဒီအောက်ဆုံးတောင်းလေးမှာပေါ့เนาะ crown ဆိုတဲ့ဟာလေးရှိရ crown လေးရွှေရောင်လေးပေါ့เนาะအဘယံ crown လေးတွေရှိရအဲ့လိုမျိုး crown လေးတွေဆိုလို့ရှိရင်သူကကျွန်တော်တို့တွေက free account တုံးနေရမို့လို့ဒီ crown ပါတဲ့ဟာကိုတော့တုံးလို့မရဘူးပေါ့နော်ဆိုတော့ကိုကအဲ့ crown မပါတဲ့ဟာလေးတွေပဲ like တုံးလို့ရပါပေါ့နော်ဆိုတော့အဲ့ဒီမှာဆိုရင်ကျွန်တော်က mathematics ဆိုပြီးတော့ like ရှာလိုက်တယ် mathematics နဲ့ပတ်သက်တဲ့ general mathematics class orientation mathematics class mathematics lesson ပေါ့နော်ပြီးရင် math quiz division အများကြီးကြားလာပါပေါ့နော် template တွေကဆိုတော့အဲ့ထဲမှာမှဒီကိုက theme ကိုလိုချင်လဲပဲ design ကိုလိုချင်လဲလိုချင်တဲ့ template ကိုနှိပ်လိုက်နှိပ်လိုက်ပြီးသွားလို့ရှိရင်အဲ့ template ကိုထိလိုက်ထိလိုက်ပြီးသွားလို့ရှိရင်ဒီဖက်မှာပုံနဲ့မှာပြထားသလိုပဲပေါ့နော်သူကဒီကျွန်တော်ဆိုရင်ဒီအောက်ဆုံးမှာရှိတဲ့ algebraic notation ဆိုတဲ့ဟာလေးကိုတုံးလိုက်တယ်တုံးလိုက်တဲ့အဲ့ဟာကိုနှိပ်လိုက်တယ်နှိပ်လိုက်တဲ့အခါမှာသူကဒီလိုလေးကျလာနိုင်မယ်အဲ့ကျလာတဲ့အခါအဲ့နေရာမှာ customize this template ဆိုတာလေးရှိရယ်အဲ့ customize this template ဆိုတာလေးနှိပ်လိုက်ပေါ့နော်ဒါဆိုရင်ကိုကအဲ့template ထဲမှာအကုန်လုံးဝင်ပြင်လို့ရပါဘောเนาะဆိုတော့ကိုလိုချင်တဲ့အယောင်လေးရမယ်ကိုကိုမပင်ပန်းတော့ဘောเนาะ design thin လုပ်တဲ့ဟာမပင်ပန်းတော့ဘူးဆိုတော့ကိုကအဲ့ထဲကိုနှိပ်လိုက်ရုံနဲ့ကိုလိုချင်စာလုံးစာသားကြီးပြောင်းလိုက်ရုံပဲဘောเนาะဆိုတော့ဒါကတော့ဒီ template ရွေးတဲ့ဟာလေးပါဆိုတော့ဒီနေရာမှာဘောเนาะသူက mathematics
mathematics လို့ရှာလိုက်လို့ရှိရင်က mathematics နဲ့ပတ်သက်တဲ့ powerpoint တွေလည်းကြားလာလိမ့်မယ် poster တွေလည်းကြားလာလိမ့်မယ်ပေါ့နော်ဆိုတော့ word file တွေလည်းကြားချင်ကြားလာလိမ့်မယ်ဆိုတော့အကုန်လုံးကြားမှာဖြစ်တဲ့အတွက်မလို့ကွာကိုလိုချင်တာက powerpoint လားကိုလိုချင်တာကဘာလဲဆိုတာပေါ့နော်အဲ့မှာကိုက live ရေးလိုက်ပါပေါ့နော်ဆိုတော့ဒါလေးကတော့ template ကိုရွေးတဲ့ဟာလေးပါဆရာကျမတို့ဆိုတော့ဒါမှမဟုတ်လို့ရှိရင်ပေါ့နော်ကိုကသူများဟာမသုံးချင်ဘူးပေါ့နော်သူများဟာလည်းမသုံးချင်ဘူးပေါ့ကို့ဒီဇိုင်းနဲ့ကိုလုတ်ချင်တယ်ပေါ့နော်ဆိုတော့ကို့ဒီဇိုင်းနဲ့ကိုလုတ်ချင်တယ်ဆိုလို့ရှိရင်ဒီအပေါ်ဆုံးတောင်းလေးမှာရှိရဲ့ဒီ create a design ဆိုရဲဟာရှိရဲ့ပေါ့နော်ဒီ tablet သမားကြီးอ่ะဆိုတော့ဖုန်းသမားကြီးอ่ะဘာရှိလဲဆိုရင်ဒီမှာပေါ့ဖုန်းသမားကြီးอ่ะဒီအပောင်းအောက်ဆုံးမှာအောက်ဒူဘာရဲ့ဒီ home tab ရဲ့အောက်ဆုံးဘာလေးတဲ့ကပေါ့နော်ဒီဆရာတို့ဆရာမတို့ဒီအဲ့ထဲမှာရှိရဲ့ဒီဟာဒီ plus ဆိုပဲ sign လေးကိုနှိပ်လိုက်ပါတော့ဆရာတို့ဆရာတို့အဲ့ plus ဆိုရဲ sign လေးကိုနှိပ်လိုက်လို့ရှိရင်စောနာလိုပဲသူအများကြီးကြာလာလိမ့်မယ်အဲ့ထဲမှာကိုက presentation လုပ်မှာဆိုရင် presentation ဆိုရဲဟာပဲယူလိုက် document လုပ်ချင်တယ်စာစီစာရိုက်လုပ်မယ်ဆိုရင် doc ကိုယူလိုက်ပါတော့ဒါမှမဟုတ် video တွေပါလုပ်ချင်တယ်ဆိုရင် mobile video ကိုယူလိုက်ပါတော့ဆိုတော့ဒါကိုကြိုက်တဲ့ဟာကိုလုပ်လို့ရပါတော့ဆိုတော့အဲ့လိုမျိုးကိုကဒီစောနာလိုပဲ create a design လုပ်လိုက်တဲ့အခါမှာယူလိုက် tablet မှာနှိပ်လိုက်လို့ရှိရင်လည်းအတူတူပဲပေါ့နော်ဖုန်းမှာပေါ်တယ်လို့ပဲအကုန်ပေါ်လာမှာဖြစ်တယ်ဆိုတော့အဲ့ဟာမှာကိုလုပ်တဲ့ team light ကသူကဘာလုပ်လဲဘာဖြစ်လာမလဲဆိုတော့ဒီလိုမျိုး white ball လေးရလာမှာဆိုတော့အဖြူရောင် canvas canvas လေးပေါ့နော်ကျွန်တော်တို့အခေါ်ပေါ့ canvas လေးတစ်ခုတော့ရလာမယ်ဆိုတော့ page တစ်ခုပေါ့နော် page တစ်ခုရလာမယ်ဆိုတော့အဲ့ page ရလာတဲ့အခါမှာဒီဆရာတို့ဆရာမတို့ဒီ home tab ရဲ့ဒီဘက်ဘေးဘောင်ပေါ့နော်ဆိုတော့အဲ့ဘေးဘောင်မှာရှိတဲ့ design ဆိုတာရှိရဲ့အဲ့ design ထဲမှာလဲကွာ template တွေထည့်ရှာလို့ရပါတော့ဆိုတော့ဒီနေရာမှာဆိုရင်ကျွန်တော်ဒီ company profile တို့ဒီမှာဆိုရင်အများကြီးရှိရပါတော့ဒီထဲကမှဒီ template ထဲကိုကွာနေပြီးတော့အဲ့ထဲကိုပြန်ထည့်လိုက်လို့လည်းရပါတော့ဆိုတော့ PowerPoint မှာ PowerPoint ကိုရေးလိုက်လို့ရှိရင်ပုံမှန်ပြထားသလိုဒီ PowerPoint template အဲ့လိုကြာလာမယ်အဲ့လိုချင်တဲ့ design ကို design မှာရှာသုံးလို့လည်းရတယ်ဒါမှမဟုတ်ကိုဘာတာကို decoration လုပ်လို့လည်းရပါတော့ဆိုတော့ဘယ်လို decoration လုပ်မလဲဆိုတာလည်းပြောပြပေးသားမယ်ဆိုတော့ page အသစ် slide အသစ်လို့ရှင်လို့ရှိရင်တော့သူ့ရဲ့ဒီမူရင်းစာမူလစာမျက်နှာရဲ့ဘေးကက်ရက်မှာဒီ flat ဆိုရယ် sign လေးပါရပါတော့ဆိုတော့အဲ့ flat ဆိုရယ် sign လေးကိုနှိပ်လိုက်ရုံပဲဒါဆိုရင်စာမျက်နှာအသစ်ရလာမယ်ပေါ့နော်ဆရာတို့ဆရာမတို့ဆိုတော့ဒီ ठी နားလည်လားမသိဘူးပေါ့နော်ဟုတ်ကဲ့ရှင်နားလည်ပါတယ်ရှင်ဟုတ်ဆိုတော့ဒီဖုံးထဲမှာဆိုလို့ရှိရင်စာနာပါเนาะဒီဒီဖုံးထဲမှာဆိုလို့ရှိရင်ဆရာရဲ့ဆရာမတို့ပေါ့เนาะဒီမှာဒီဇိုင်းဆိုတာလေးရှိရအဲ့ဒီဇိုင်းကဖုံးထဲမှာဆိုလို့ရှိရင်တော့ဘယ်လိုပြနိုင်မလဲဆိုရင်ဒီမှာ use 5 plus word to describe ဆိုတဲ့ဒီ search bar လေးပေါ်နေလိမ့်မယ်ဒီ तू อ่ะဒီ PowerPoint template အဖြူလေးကြားလာပြီဆိုတာနဲ့ဒီကောင်လေးပေါ်လာလိမ့်မယ်ပေါ့เนาะကြအဲ့ထဲမှာမှာကိုလည်းကြိုက်တဲ့ဟာကိုထည့်ယူလို့ရပါတော့နော်ဒီကိုရဲ့တကယ် main template ကိုဘယ်လိုမျိုးလုပ်မလဲ cover page ကိုဘယ်လိုမျိုးလုပ်မလဲဆိုရဟာသူတို့စီကဟာပြန်ယူလို့ရပါတော့နော်ယူပြီးတော့အဲ့ထဲမှာကွာ text တွေကိုပဲပြန်ရိုက်လိုက်အောင်ပေါ့နော်ဆိုတော့ဒါကတော့ template စပြီးတော့ design ယူတဲ့ဟာပေါ့နော်ဆရာတို့ဆရာမတို့အဆင်ပြေလားဒီစီ design ယူတဲ့ဟာအဆင်ပြေလားမသိဘူးနော်မေးချင်တာများရှိလားခင်ဗျဆိုတော့ကိုယ်တိုင်လိုက်လုပ်မယ်ဆိုရင်လည်းကျွန်တော်အချိန်5မိနစ်ပေးပါမယ်ဆိုတော့စပြီးတော့လုပ်ကြည့်ကြပါဘောနော်ဆိုတော့ဖုံးသမားကြီးကဒီအခုလောလောဆယ်ဆရာတို့ဆရာမတို့ဒီမျက်နှာပြင်မှာရောက်နေမယ်ရှင်းတယ်ဘောနော်ဒီပုံရဲ့မျက်နှာပြင်မှာရောက်နေမယ်ရှင်းတယ်ဆိုတော့သူများ contact ကိုပဲ live ပြင်ရှင်တယ်သူများ template ပေါ်မှာပဲပြင်ရှင်တယ်ဆိုရင်တော့ search your contact or canvas မှာကိုကသွားချလို့ရတယ်မဟုတ်ဘူးကိုဘာသာပဲ creation အသစ်လုပ်မယ်ဆိုလို့ရှိရင်တော့ကိုဘာသာပဲ creation အသစ်လုပ်မယ်ဆိုလို့ရှိရင်တော့ဒီ plus ဆိုရဲအောက်ဆုံးက plus ဆိုရဲဟာကိုနှိပ်ပါနှိပ်ပြီးသွားလို့ရှိရင်ကိုပြင်ရှင်တဲ့ design ကိုတွားရွေးပါပေါ့နော် document ပြင်မဲ့သူက document ကိုရွေး presentation လုပ်ရှင်တဲ့သူက powerpoint ပြင်ရှင်တဲ့သူက presentation ကိုနှိပ်ပေါ့နော်ဆိုတော့ဒါလေး live လုပ်ကြည့်လို့ရပါပြီဆရာတို့ဆရာမတို့အဲ့ထဲကမေးချင်တဲ့မေးခွန်းရှိလို့ရှိရင်တော့မေးလို့ရပါတယ်
ဆရာတို့ဆရာမတို့အဆင်ပြေမှာခင်ဗျာပြေလားဆရာကျွန်တော်ဒီ power point ကိုပေါ့နော်အခုဆရာတို့ဆရာမတို့ပြနေတဲ့ power point ကိုကျွန်တော် canva ကိုသုံးပြီးတော့လုပ်ထားပါပေါ့နော်ဆိုတော့ကိုယ့်ဘာသာကိုဟိုရှေ့ကစာမျက်နှာကတော့ဒီအာကျွန်တော်ပြမယ်ပေါ့နော်ဒီရှေ့ကစာမျက်နှာဆိုရင်ကျွန်တော်သူများရဲ့ template ကို like ပြင်လိုက်တာပေါ့နော်ဒါဆိုရင်အာကျွန်တော်သူများရဲ့ template ကိုလိုက်ပြင်လိုက်တယ်ဒီနေရာမှာပုံကိုထည့်လိုက်တယ်ပြီးရင်ဒီဟာမှာအာစာနေနေကိုကိုယ့်ဘာသာကိုလိုက်ပြင်လိုက်တယ်ပေါ့နော်ဒါဆိုရင်ဒါကျွန်တော်သူများရဲ့ template ကနေယူထားတာပေါ့နော်ဆိုတော့ပြီးသားလို့ရှိရင်တော့ဒါလည်းအာကျွန်တော်သူများရဲ့ template ကနေယူလိုက်တယ်ယူပြီးတော့မှကျွန်တော်လိုချင်တဲ့ frame လေးတွေကိုလိုက်ထည့်လိုက်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးလုပ်လိုက်လို့ရှိရင်သူများတွေကကိုယ့်ထက် idea ကောင်းတဲ့သူတွေလည်းပါမယ်ပေါ့နော်တချို့တော့ template တွေမှာဆိုတော့သူများရဲ့ template ကိုသုံးလိုက်လို့ရှိရင်ပါမြန်လဲမြန်တယ်ပေါ့နော်ပြီးရင်ကိုက add လိုက်လိုက်လုပ်လိုက်ရုံပဲပေါ့ကိုလိုချင်ကျွန်တော်ကြံတဲ့ဟာတွေကတော့ဒါတွေဟာဆိုရင်ကျွန်တော်ကိုယ်တိုင်ပြင်ထားတဲ့ဟာပေါ့နော်ကိုယ့်ရဲ့ template နဲ့ကိုလှုပ်လာတာပေါ့နော်ဆိုတော့ဒါအဲ့တော့ဆရာတို့ဆရာမတို့ဖုန်းနဲ့လည်းလုပ်ရလွယ်ပေါ့နော် Canva ကဆိုတော့အဆင်ပြေလားဆရာတို့ဆရာမတို့ဟုတ်ကြားတယ်ဗျဟိုဟာပုံမှန်ပြထားသလိုပေါ့နော်ဟိုအမ်အာ 2SN SNU PTH အာပို့ထားသလိုပဲဒါဆိုရင်အဖြူလေးရသွားပြီပေါ့နော်ရသွားပြီဆိုလို့ရှိရင်အဲ့မှာအဲ့ရဲ့အောက်ဆုံးမှာလေအာ home tab ပါလေးရှိရတွေ့ရမလား design element test gallery ပေါ့နော်ဆိုတော့အဲ့မှာ design ကိုရွေလိုက်ရွေပြီးတော့ရင်ကွာသူများရဲ့ template တစ်ခုလောက်ကိုတုံးချင်တယ်ဆိုရင်လည်းတုံးလို့ရတယ်ပြီးတော့လို့ရှိရင်တော့အာစာမျက်နှာအစ်စ်ပေါ့နော်ကွာ template powerpoint အများကြီးပြင်ရမှာမလို့ template အများကြီးလိုချင်တယ်ဆိုရင် plus ဆိုရဲ sign လေး design လေးကို line နဲ့တိုင်အောင်ပဲပေါ့နော်ရလားဆရာတို့ရှင်မတို့အဆင်ပြေကြလားခင်ဗျကျွန်တော်ပြောနေရအရင်မြန်နေလားဆရာတို့ရှင်မတို့ဗျဟုတ်ကဲ့အဆင်ပြေပါတယ်ရှင်ဟုတ်ကဲ့ပါခင်ဗျဟုတ်ရပါပြီ။ဒါပဲလေ။ဟုတ်ကဲ့ပါ။ဆိုတော့ဆက်သွားလို့ရလားခင်ဗျ။ဆရာမြန်လုံးလို့တဲ့ live မမီပါဘူးရှင်းတဲ့။ဟုတ်။အဲ့ဆိုရင်ကျွန်တော်တစ်ခါပြန်ရှင်းပြပေးမယ်နော်။ဒီ template ရွေတဲ့ဟာကိုကျွန်တော်ပြန်ရှင်းပြပေးမယ်ပေါ့နော်။ဒီပထမဆုံးမြင်ရတဲ့ဒီစာမျက်နှာကကျတော့ဒါ tablet နဲ့ computer design ပေါ့เนาะဆိုတော့ဒီကောင်ကကိုက computer မှာပဲတုံးဒီ tablet tablet ပေါ်မှာပဲတုံး iPad ပေါ်မှာပဲတုံးပေါ့เนาะဒါ full screen မြင်ရမယ့်ဟာပေါ့เนาะဆိုတော့အကယ်၍ကိုကဒီစာမျက်နှာ home tab ဒီ home bar ကြီးပေါ်မှာရောက်နေပြီဆိုလို့ရှိရင်ဒါ features တွေအများကြီးရှိရပေါ့เนาะဆရာတို့ဆရာမတို့အဲ့ဒီ features တွေအများကြီးမှာကွာဒီ search your contact and canva ပေါ့เนาะကွာတခုခုဟိုမှာ poster ပဲဖြစ်ဖြစ် powerpoint တွေပဲဖြစ်ဖြစ်ဒီdocuments တွေပဲဖြစ်ဖြစ်ပေါ့နော်ပြီးရင် logo တွေလုတ်ချင်တာပေါ့နော် video တွေလုတ်ချင်တယ်အဲဒါမျိုးတွေဆိုလို့ရှိရင်ဆရာတို့ဆရာမတို့ဒီအောက်က you may want to try ဆိုရဲဒီနေရာလေးကနေသွားလုပ်လဲရတယ်ဒါမှမဟုတ်လို့ရှိရင်ဒီမှာ search your content and canva ဆိုရဲဟာကိုနှိပ်ပြီးတော့ကိုလိုချင်တဲ့ဆရာတို့ဆရာမတို့လိုချင်တဲ့ template ကိုလိုက်ချလို့ရပေါ့နော်ဥပမာဆရာတို့ဆရာမတို့ကဥပမာအင်္ဂလိပ်စာပေါ့နော်အင်္ဂလိပ်စာ grammar သင်ချင်တယ် grammar သင်ယူနေတဲ့မို့ဆရာရှင်မတို့ဒီ grammar template လေးလိုချင်တယ်ပေါ့နော်သူများရဲ့ grammar ကိုဘယ်လို template တွေလုပ်လဲ powerpoint တွေဘယ်လိုလုပ်လဲဆိုတာကိုသိချင်တယ်သူများရဲ့ template ကိုတွေ့လေ့လာချင်တယ်ဆိုရင်ဆရာရှင်မက search your contact and canva လေးကိုနှိပ်ပြီးတော့အဲ့မှာ english grammar အဲ့လိုမျိုးပေါ့နော်ဒါမှမဟုတ် phonetic ဒါမှမဟုတ်လို့ရှိရင်တခြားဥပမာdirect speech indirect speech ပေါ့နော်ဆိုတော့ကိုလိုချင်တဲ့ဟာကိုလိုချင်တဲ့စကားလုံးကိုရိုက်ထည့်လိုက်ပါဆရာမရိုက်ထည့်လိုက်တဲ့အခါကျလို့ရှိရင်သူက template တွေအများကြီးကြလာလိမ့်မယ်ဆိုတော့ဆရာမရိုက်ထည့်လိုက်တဲ့ဒီဆရာမတို့ရိုက်ထည့်လိုက်တဲ့ပေါ့နော်ဒီဆရာမတို့ရိုက်ထည့်လိုက်တဲ့စကားလုံးအတိုင်းကိုသူက template အများကြီးကြလာလိမ့်မယ်အဲ့လိုမျိုးကြလာတဲ့အခါမှာဆရာမဘယ်ဟာကိုသုံးသင့်လဲပေါ့နော်ဥပမာဆိုရင်ကျွန်တော်ဒီနေရာမှာ mathematics ဆိုရဲဟာပဲရိုက်လိုက်တာပေါ့နော်ဆိုတော့ mathematics ဟာကိုရိုက်လိုက်တဲ့အတွက်မလို့သူကသင်္ချာနဲ့ပတ်သက်တဲ့ဒီ template တွေအများကြီးကြားလာတယ်ဆိုတော့အဲ့လိုမျိုးကြားလာတဲ့အခါမှာဆရာမသဘောကျတဲ့ဟာပေါ့နော် template design လေးလိုက်တာပေါ့နော်ကိုသုံးကြည့်ချင်လိုက်တာပေါ့
ဆိုတော့အဲ့လိုမျိုးဒီဇိုင်းတွေးရဆိုလို့ရှိရင်စင်မအဲ့ဒီဇိုင်းကိုအဲ့ PowerPoint file ပေါ့နော်သူများရဲ့ PowerPoint file ပေါ့အတိအကျဆိုတော့အဲ့ဟာကိုနှိပ်လိုက်နှိပ်လိုက်တဲ့အခါကျလို့ရှိရင်စင်မဒီလိုလေးမြင်ရလိမ့်မယ်အာ customize this template ဆိုတာလေးပေါ့နော်ဆိုတော့အဲ့ဟာကျခဏလေးနော်ကျွန်တော် mouse မရွှေ့တော့လို့ကျဒီပုံနဲ့မှာပေါ့နော်လက်ညိုလေးထိုးပြထားတဲ့နေရာဆင်မတွေ့တာမျိုးပေါ့နော်ဆိုတော့အဲ့နေရာမှာ customize this template ပေါ့နော်အဲ့ customize this template ကိုနှိပ်လိုက်လို့ရှိရင်ကိုကသူ့ရဲ့ file ထဲမှာပေါ့နော်ဆိုတော့ဆင်မသုံးလို့ရပြီပေါ့နော်ဆိုတော့ကိုကအာเซมาหลูจินเนี่ยเซมาย้ายฉินได้ซาลงนี่โตย้ายโลยได้ป่ะเนาะอเกยพุ่งเท่มาဆိုလို့ရှင်เนาะเซมาที่ search your content or canva ဆိုရဲ့ဟာလေးอ่ะအပေါ်ဆုံးမှာရှိနေလိမ့်မယ်ကြာဆိုတော့ဒါမှမဟုတ်ဟိုကိုอ่ะป่ะเนาะကို design เนี่ยကိုဖန်တီးချင်တာป่ะเนาะဟာသူများဟာမတုံးချင်ဘူးကို့ဘာသာ creation လုပ်ချင်နေဆိုရင်အောက်ဆုံးဘာလေးမှာရှိရဲ့ home ရဲ့ project ရဲ့အဲ့ဒီ plus sign လေးပေါ့เนาะအဲ့ plus sign လေးမှာကိုကနေပြီးတော့အဲ့ဟာကိုနှိပ်လိုက်နှိပ်လိုက်တဲ့အခါကျလို့ရှိရင်ဒီဒုတိယပုံမှာပြထားသလိုပဲပေါ့နော်ဒီပုံမှာပြထားသလိုပဲဒါ documents တွေပါလာမယ် mobile video တွေပါမယ် menu တွေအများကြီးရှိရယ်ဆင်မလုပ်လို့ရတဲ့ menu တွေပေါ့နော် invitation ဖိတ်စာလုပ်မလားအာ resume လုပ်မလား poster လုပ်မလား powerpoint လုပ်မလားပေါ့နော်ဆိုတော့ကိုလုပ်ချင်တဲ့ဟာကိုဆင်မအဲ့မှာ click လိုက်နှိပ်လိုက်တဲ့အခါကျလို့ရှိရင်ဥမာကျွန်တော်ဆိုရင်ဒီနေရာမှာ presentation ဆိုတဲ့ဟာကိုနှိပ်လိုက်တာ presentation ဟာကိုနှိပ်လိုက်တဲ့အခါမှာအာဒီလိုမျိုးပေါ့နော်ဆိုတော့ presentation ဟာကိုနှိပ်လိုက်လို့ရှင်ဒီလိုမျိုးစာရွက်အဖြူလေးပဲကြာလာမှာဆိုတော့အဲ့လိုမျိုးကြာလာတဲ့အခါကျလို့ရှင်ကိုကဒီဘေးနားမှာရှိရဲ့ဒီပေါ့နော်ဒီအဲကျွန်တော်များပြထားတဲ့ဒီဘားတန်းကြီးပေါ့နော်ဆိုတော့အဲ့မှာ design ရှိရဲ့ elements တွေရှိရဲ့ပေါ့နော်ဆိုတော့ text တွေရှိရဲ့ဒါယူလဲတစ်ခုချင်းစီရှင်းပြသွားမယ်ပေါ့နော်နောက်မှာဆိုတော့အဲ့ design လေးကိုနှိပ်ပြီးတော့ရှင်မအဲ့မှာအာကိုသုံးချင်တဲ့ template text ရှာပြီးတော့အဲ့မှာတစ်ခုချင်းစီပြန်သုံးလို့လည်းရတယ်ဒါမှမဟုတ်လို့ရှင်ရဲ့အဲ့မှာ text ဆိုရဲအောက်မှာ text ဆိုရဲဟာနှိပ်ပြီးတော့လည်းကိုဘာတာကိုစာစီစာရိုက်ပြင်လို့ရရယ်ပေါ့နော်ဆိုတော့ page အသစ်လိုချင်လို့ရှင်ရဲ့သူ့ရဲ့အောက်ဆုံးမှာရှိတဲ့ဒီ flat sign လေးကိုနှိပ်ပြီးတော့အာဆီယမ page အသစ်လုပ်လို့ရရယ်ပေါ့နော် page အသစ်ယူလို့ရရယ်ပေါ့နော်ဆိုတော့ဒါကတော့အာကျွန်တော် design template ဘယ်လိုလုပ်လဲဆိုတာကိုပြထားဖြစ်တယ်ဆိုတော့နားလေလာတော့မသိဘူးပေါ့နော်ဆီယမအဆင်ပြေလားဒီညုံနဲ့တိုင်းမြန်နေသေးလားခင်ဗျာเออน้าเลยมาရှင်ဟုတ်ကျေးဇူးပါဆရာอ๋อဟုတ်ကျေးဇူးပါခင်ဗျာဆိုတော့ကျွန်တော်တို့ design template တွေရွေးပြီးသားပြီပေါ့เนาะဒါဆိုရင်ကျွန်တော်တို့ဒီစာရွက်အဖြူလေးရသွားပြီဒါမှမဟုတ် page အဖြူလေးရသွားပြီပေါ့เนาะအဖြူစင်လေးအာဒီ canva အတုံးလုံးဆိုရင်တော့ကျွန်တော်တို့ canva တစ်ခုရသွားပြီပေါ့เนาะဆိုတော့ canva တစ်ခုရသွားပြီဆိုလို့ရှင်ကျွန်တော်တို့ကဒီအာဖုန်းထဲမှာဆိုရင်ဒီလိုမျိုး light ရှာလဲရပေါ့เนาะဒီအောက်ဆုံး tab မှာရှိတဲ့ design ကို light ရှာပြီးတော့design ကိုနှိပ်ပြီးတော့အဲကိုဘာလုပ်ချင်လဲပေါ့နော်အဲ့မှာဘာကိုလုပ်ချင်လဲ business ဆို business mathematics ဆို mathematics english ဆို english ပေါ့နော်ဆိုတော့အဲ့လိုမျိုးဟာနှိပ်ပြီးတော့ရိုက်ချလို့ရတယ်ကိုလိုချင်တာရှိရင်တော့သုံးလို့ရပေါ့နော်ဆိုတော့နောက်တစ်ခုက affinity features ဆို canva ပေါ့နော် canva ထဲမှာရှိရဲ့ဒီအသုံးဝင်တဲ့ကျေလို့ဆင်မာတို့အတွက်အသုံးဝင်တဲ့ design တွေ elements တွေ text တွေပြီးရင်ဒီ gallery တွေပေါ့နော်ပြီးတော့ background တွေ photos တွေဆိုတော့ပြီးရင် mock up တွေပေါ့နော်ဆိုတော့ဒါတွေကိုပြောပြပေးသွားမယ်ပေါ့နော်တစ်ခုချင်းစီ design ဆိုတာကတော့စောနာကပြောထားတဲ့ဒီဆရာတို့ဆရာမတို့စောနာကပြောထားတဲ့ဟာပဲပေါ့နော် design ဆိုတာကကိုယ့်ရဲ့ template ကိုဘယ်လို design လုပ်မယ်ပေါ့နော်ဆိုတော့အဲ့ဒါကိုပြောတာဆိုတော့ဒီပထမဆုံးဒီအာဒီဘေးနားတက်ပါလေးမှာမြင်ရရဲ့ပေါ့နော်ဆိုတော့ tablet ဆိုရင်တော့ဒီတက်ပါလေးပေါ်မှာရှိနေလိမ့်မယ်ဘေးနားရဲ့တက်ပါလေးပေါ်မှာရှိမယ်ဖုန်းဆိုလို့ရှိရင်တော့ကျားတို့ဆင်မာတို့ဒီအောက်ဆုံးလေးမှာရှိနေလိမ့်မယ်ဗျ။ဆိုတော့ဒီ design တို့ elements တို့ text တို့ camera rule ပေါ့နော် brand တို့ upload တို့ဆိုတော့ဒါကတော့အောက်ဘာလေးမှာရှိနေလိမ့်မယ်။ tablet ဆိုလို့ရှိရင်တော့ tablet တို့ iPad တို့ computer တို့ဆိုလို့ရှိရင်တော့ဒီ background လေးမှာရှိနေလိမ့်မယ်ဗျ။အဲ့တော့နေရာအနေထားပဲမတူတာပေါ့နော် features တွေအကုန်လုံးအသုံးဝင်ပုံချင်းလှောက်ဆောင်ချင်းလှောက်ဆောင်ပုံချင်းကတော့အတူတူပါပဲ။ဒါကြောင့်မို့လို့ကျွန်တော်တစ်ခုချင်းစီကိုအသေးစိတ်ရှင်းပြပေးသွားပါမယ်ခင်ဗျ။အဲ့တော့ design ဆိုတာက design ဆိုတာအတိအအချင်းရှင်ကိုလိုချင်တဲ့ template တွေ layout တွေပေါ့နော် layout ဆိုတာပုံတွေစာတွေကိုဘယ်လိုအထားသူလုပ်မလဲပေါ့ပြီးရင် style ပေါ့နော် style ဆိုရင်ဒီ text တွေကိုအယောင်ဘယ်လိုပြောင်းမလဲပေါ့နော်ကိုထည့်ထားတဲ့ပုံနဲ့ဒီကိုထည့်ထားတဲ့ပုံနဲ့ကိုရိုက်ထားတဲ့စာလုံးပြီးရင်ကိုရိုက်ထားတဲ့ဒီ
စာလုံးရဲ့အရာပေါ့နော်ဒါတွေကိုဟာမိုနီဖြစ်သွားအောင်လိုက်လျောညီထွေဖြစ်သွားအောင်တိလိုက်တာနဲ့တစ်ခုလုံးကချီချီဆက်ဆက်အရာကာလာဆက်နေအောင်ဘယ်လိုသုံးမလဲဆိုရဲဟာရေပေါ့နော်ဆိုတော့ကိုလိုချင်တဲ့ဒီ template ကိုပေါ့နော် design တွေကဒီ search ဆိုတဲ့ဟာပေါ့နော်ဒီအဖြူရောင်ဘာလေးပေါ်မှာဒီလိုက်ရှာလို့ရရယ်အကယ်၍ကိုကြိုက်တာတွေ့ရယ်ဆိုလို့ရှိရင်เนาะဒီနေရာမှာသုံးလို့ရရယ်ပေါ့เนาะထည့်ပြီးတော့သုံးလို့ရရယ်ဆိုတော့ဥပမာ finance report food journal dessert and so on ပေါ့เนาะကိုလိုချင်တဲ့ဟာฮัลโหลฮัลโหลดูว่าอะไรกันอาจารย์มาจ้าเหรออาจารย์มาจ้าเหรอฮัลโหลฮัลโหลฮัลโหลအဲ့ဒီမှာဒါပေမဲ့များတော့အဖြစ်ပေါ့နော်စတဲ့အရန်များလို့ရှိရင်တော့၄အောက်ကပေါ့နော်ဥပမြန်မာစာနဲ့အများကြီးရေးထားရဲဆိုလို့ရှိရင်တော့တစ်ခါလေကြာရင်၄အောက်ကအလုံးမလုံးဘူးပေါ့နော်ဆိုတော့အင်္ဂလိပ်လိုရေးတဲ့ presentation တွေအာသင်ချာရေပေါ့နော်ဆိုတော့အရာရာအတိုင်းအင်္ဂလိပ်လိုလုပ်ထားရဲဆိုလို့ရှိရင်တော့ပို့ပြီးတော့၄အောက်ကလောက်တာမြန်တယ်ပေါ့နော်ဆိုတော့မြန်မာစာဆိုလို့ရှိရင်တော့နည်းနည်းလေးပဲအာအဲ့လိုရေးတာရတယ်ပေါ့နော်အများကြီးရေးလို့ရှိရင်သူကlayout ကအလုံးမလုပ်ဘူးဆိုတာပဲဖြစ်သွားပါတော့ we couldn't find any layout design ဆိုပြီးတော့ပေါ်လာလိုက်မယ်ပေါ့နော်ဆိုတော့ဒါကတော့ layout လေးပါဆိုတော့ဒါက design မှာပဲရှိရပါတော့နောက်နောက်ခါကျတော့ဒါလည်းဒါဆိုရင်ဒါ layout design နဲ့ရွေးထားပါတော့နော်ဆိုတော့ပုံသုံးပုံအแทမှာဖြစ်တဲ့အတွက်မလို့ layout design မှာဘယ်လိုလုပ်ရမလဲဆိုတာကိုတွားရှာလိုက်တာပါတော့ပြီးရင်ဒါကနောက်တစ်ခုက style ဆိုတာကိုထည့်လိုက်တဲ့ပုံတွေရှိရင်ပေါ့နော်ကိုထည့်လိုက်တဲ့ပုံလေးတွေရှိမယ်ကိုထည့်လိုက်တဲ့စာတွေရှိမယ်ကိုထည့်ထားတဲ့ခေါင်းစဉ်စာတွေရှိမယ်အကြောင်းတွေရှိမယ်ပေါ့နော်အဲ့လိုမျိုးထည့်လိုက်တဲ့အခါကျလို့ရှိရင်ဒါဒီစာနဲ့ဒီ test print ကဘယ်လိုကာလာတွေဘယ်လိုထည့်သင့်လဲဘယ်လိုမျိုးပြောင်းလိုက်ရင်ရလဲဆိုတာကိုသူ့ဘာသာသူအကြောင်းပြောင်းပေးရပါတော့ဆိုတော့ဒီလိုမျိုးအဲ့ထဲက template ရယ်လေးအောက်ရယ် design ပေးနာကဆရာမတို့မြင်တဲ့ဒီ style ဆိုတာလေးရှိရပါတော့အဲ့ style ဆိုတာလေးကိုနှိပ်လိုက်နိုင်လိုက်တဲ့အခါကျလို့ရှင်ကြာဆရာတို့ဆရာမတို့ဒီလို color palette လေးတွေပို့လာလိမ့်မယ်ပြလာလိမ့်မယ်ပေါ့နော်ဒီလိုအဝိုင်းလေးဝိုင်းထားတယ်လို့ပေါ့နော်ဆိုတော့ image palette တို့ color palette ရှုပ်ပေါ့နော်ဆိုတော့အဲ့လိုမျိုးဟာလေးတွေပေါ်လာလိမ့်မယ်ဆိုတော့အဲ့ပေါ်လာတဲ့အခါကျလို့ရှင်သူကလည်းအဲ့ဟာလေးကိုတုံးလို့ရပေါ့နော်သူကအယောင်ဆက်ပြီးသားဥမာအမဲရောင်ဒီမှာပြထားတယ်လို့အမဲရောင်ခဲရောင်ပြီးရင်အညူရောင်ဒီလိုမျိုးပေါ့နော်သူကအယောင်တွေဆက်ပြီးသားအဲ့ဒါမှမှတော့နောက်တစ်ခါ image palette ဆိုတာပေါ်လာလိုက်မယ်အောက်ဆုံးမှာ image palette ဆိုတာကကိုကအရှိဆုံးမှာပဲဖြစ်ဖြစ်ဒီ presentation powerpoint တွေလုပ်နေတဲ့အချိန်မှာပဲဖြစ်ဖြစ်ကိုကနေပြီးတော့ပုံတွေထည့်ခဲ့ရပေါ့နော်ဆက်တာအဲ့ပုံ like ကို like ပြီးတော့ကိုတုံးဆရာတို့ဆရာမတို့တုံးခဲ့တဲ့ပုံ like ကို like ပြီးတော့သူကအရာတွေပြောင်းသားမှာဆက်ဒီ powerpoint ဒီ page တစ်ခုလုံးပေါ့နော် slide တစ်ခုလုံးကကို
သူ့အလောင်းတွေအကုန်လုံးကဟန်ချက်ညီညီနဲ့ဖြစ်သွားမှာပေါ့နော်ဆိုတော့ကျွန်တော်ဆိုရင်ဒီနေရာမှာအမဲရောင်ပဲရိုက်ထားအကုန်လုံးအမဲအစားဆိုရင်အမဲရောင်ပေါ့နော်ဆိုတော့ပြီးရင်ဒီပုံတွေထည့်ထားလို့ရှိရင်လည်းအများကြီးထည့်ထားတာပေါ့နော်အဲ့ခါကျတော့သူ့ဘာသာသူစတိုင်တော့ပြောင်းသွားမှာပေါ့နော်ပြောင်းတဲ့ခါကျရင်သူကအယောင်ပဲပြောင်းတာမဟုတ်ဒီ test ကိုရိုက်ထားတဲ့စာလုံးအမျိုးအစားရေးပြီးရင် font style တွေပါအကုန်လုံးပြောင်းသွားမှာပေါ့နော်ဆိုတော့ပြောင်းနေဆိုတာကိုယ့်ဘာသာရွေးလို့ရတယ်ဆိုတော့ကိုကဘယ်လို text style ကိုပြောင်းမလဲပေါ့နော်ဘယ်လိုပုံပြောင်းမလဲပေါ့ဘယ်လိုအယောင်လေးတွေပြောင်းမလဲသူကတော့ suggestion လုပ်ပေးရပေါ့နော်အဲ့ suggestion ကနေပြီးတော့ like ပြီးတော့ကိုကပြောင်းသုံးလို့ရပေါ့နော်ဒါကတော့ design မှာရှိရဲ့ဟာလေးပေါ့ဆိုတော့ဒီနေရာမှာဆိုရင်ဖုန်း design ဆိုရင်တော့ဒီလိုပေါ့ဆရာမတို့ကိုကစောနာလို့အဖြူထည်လေးရှိနေတယ်အဲ့အဖြူထည်လေးကိုဆရာမတို့ကအဲကမ်ဘာအဖြူထည်လေးရှိရအဲ့အဖြူထည်လေးကိုဆရာမတို့တမ်ပလိတ်ရှာလိုက်ရှာပြီးသွားလို့ရှိရင်ဆရာမတို့စာတွေပါရိုက်ပြီးသွားပြီဆိုလို့ရှိရင်လေအောက်ကိုသွားလိုက်လေအောက်ကိုနှိပ်ပြီးသွားလို့ရှိရင်တော့ဆရာတို့ဆရာမတို့ဒီကိုလိုချင်တဲ့စောနာလို့ဒီတက်ဘက်ဒီဇိုင်းပြတယ်လို့ပေါ့နော်ဆိုတော့သူကသူ့ဘာသာသူတို့ suggestion ပေးသွားလိုက်မယ်ဆရာတို့ဆရာမတို့အဲ့တည်းကမှကိုသဘောကျတဲ့ဟာရှိရင်ယူတော့အပြီးတော့style ဆိုလည်းအဲ့လိုပဲပေါ့နော်ဒါ template ရဲ့ layout ရဲ့ဒီ style ဆိုတာက design ရဲ့အောက်မှာပဲ category ခွဲပြီးတော့ရှိရပါတော့နော်ဆိုတော့ဒါကတော့ share ရဲ့ဆရာမတို့ design ကိုပြောထားတာဖြစ်တယ်။နားလည်လာတော့မသိဘူးပေါ့နော်ဆိုတော့အရန်မြန်နေလား share ရဲ့ဆရာမတို့ဟုတ်ပါဘူးရှားပါတယ်ဆရာ။လာကြ share ရဲ့ဆရာမတို့ဟုတ်အဲ့ဆိုရင်ဆက်သွားလိုက်လို့ရလားကြာไลน์ลงជីมั้ยล่ะเชิญมาတော့ဟုတ်ကျွန်တော်အချိန်5မိနစ်ပေးမယ်ပေါ့เนาะเชิญมาတော့လုတ်ជីပြဟုတ်ကဲ့ဒီเชิญมาတော့အခုလောလောဆယ်မှာเชิญมาတော့ဒီ presentation file အဖြူလေးရနိုင်မယ်အဲ့ထဲမှာကွာနေပြီးတော့ template သွားရှာမယ်ဆိုလဲရှာလိုက်ပြီးသွားလို့ရှိရင်เชิญมาဆရာတို့เชิญมาတော့အဲ့ထဲက template လေးကိုယူတော့သုံးပြီးသွားလို့ရှိရင်စာနေနဲ့ရိုက်ជីပေါ့เนาะဆိုတော့စာနေနဲ့ရိုက်ជីရိုက်ပြီးသွားလို့ရှိရင်ဆရာเชิญมาတော့ဒီပုံလေးထည့်ជីရှင်လဲဒီဒီနားမှာ gallery ဆိုတာရှိရဲ့အဲ့ frame ရဲ့အောက်မှာပေါ့နော်ဖုံးဆိုလို့ရှိရင်တော့ဒီအောက်ဆုံးမှာရှိရဲ့အဲကျွန်တော်ကြိုပြီးတော့ပြောတာဖုံးဆိုရင်တော့ဒီအောက်ဆုံးမှာ camera roll ဆိုတာလေးရှိရဲ့အဲ့ camera roll ကကိုကြိုက်တဲ့ပုံကိုလိုက်ထည့်ထည့်ပြီးသားလို့ရှိရင်အဲ့လို template တွေ layout တွေ style တွေကိုကလိကြည့်ပေါ့နော်အခုလောလောဆယ်အဲ့တော့အချိန်5မိနစ်ပေးပါမယ်ညာဆရာတို့ဆရာမတို့ไลน์ลงได้อ่ะอศีพีล่ะจ้ะเชิญเชิญมาတော့စာမျက်နှာပေါ့เนาะကို
ကို power point ပြင်နေတဲ့ဆာမျက်နှာအဲ့အဖြူလေးကိုနေလိုက်လို့ရှင်သူ့ရဲ့အောက်ပါလေးမှာဒီဆရာတို့ဆရာမတို့ design ဆိုရဲဟာအောက်မှာတူပါလေးမှာပေါ့နော်ဒီ design တို့ elements တို့ပေါ့နော်ဒီ test တို့ပေါ့နော်ဆိုတော့အဲ့အားလေးတွေတော့ပေါ်နေလိမ့်မယ်ဆရာမတို့အဲ့မှာ design လေးကိုနေလိုက်ပြနေပြီးသားလို့ရှင်ဆရာမတို့အဲ့မှာဒီ search ဆိုရဲဒီ attribute search bar မှာကိုလိုဇင်းတဲ့ template ကိုလောက်ချင်တဲ့ template ကိုတွားရှာလိုက်ပြရှာပြီးတွားလို့ရှင်အဲ့ထဲမှာတွားပြီးတော့ edit လုပ်လို့ရရင်ပြကိုလိုချင်တဲ့အဲ့ဆိုလို့ရှိရင်ကိုကိုကစာသားပဲပြောင်းလိုက်ရုံပဲပေါ့နော ဆိုင်ကဝင်လိုက်ထွက်လိုက်ပါမှမတိလိုက်ပါဘူးရှင်လေ။အော်ဟုတ်အခုလောလောဆယ်တော့ကျွန်တော်တို့ဒီအာ layout တွေ style တွေပေါ့နော်ဆိုတော့ဒါပြောနေတာဖြစ်ပါရဲ့။ဆိုတော့ line လောက်ကြည့်ပါပါနော်ဒီ template တွေဘယ်လိုယူလဲပြီးတော့လို့ template ဘယ်လိုယူမလဲပြီးရင် layout design တွေဘယ်လိုလုပ်မလဲပေါ့နော်။ဒီအားလေးအာပြီးရင် style တွေ color တွေ match ဖြစ်တော့အောင်ဘယ်လိုယူမလဲပေါ့နော်ဆိုတော့ဒါလေးကတော့ဒီ design ရဲ့အောက်ကဟာလေးပေါ့နော်။တော့ရဆရာတို့ဆင်မတို့ရလားမရဘူးဆရာလဲနေလဲနေရအော်ဟုတ်အာဆရာမဒီ template အဖြူလေးယူပြီးသွားလို့ရှိရင်ဒီနားနေပြီးတော့ဆရာမဒီ plus လေးကိုနှိပ်ပြီးတော့ presentation ဆိုရဲဒီအာ template လေးကိုနှိပ်ပြီးသွားလို့ရှိရင်ဆရာမအဖြူလေး power point တစ်ခုရလာတယ်မလားဆရာမဟုတ်ရလာပါတယ်ဆရာဟုတ်ရလာတယ်ဆိုလို့ရှိရင်အဲ့ရဲ့အောက်မှာလေဆရာမရဲ့ဒီအောက်ရဲ့အာဆရာမရဲ့ဒီအာ power point အဖြူလေးပေါ့နော်အဲ့အောက်ထဲမှာ design တို့ element တို့ text တို့တွေ့လာဗျဟုတ်တွေ့တယ်ဆရာဟုတ်တွေ့တယ်ဟုတ်ဒါဆိုအဆင် design လေးကိုနှိပ်လိုက်ပြဟုတ်နှိပ်တာဆရာဟုတ်နှိပ်လိုက်ပြီဟုတ်နှိပ်လိုက်ပြီဆိုရင်ဆ iam မလူကျင်တဲ့ဒီအာဒီဆ iam မလူကျင်တဲ့ဒီပေါ့နော်ဒီ design လေးကိုနှိပ်ထားတာဖြစ်တဲ့အတွက်မလို့ဆ iam မလူကျင်တဲ့ဟာကိုဆ iam ကဒီအပေါ်ဆုံးမှရှိရဲ့ဒီ template ပေါ့နော် template ကိုတွားချလို့ရပါတော့ template လေးမှာဒီဆရာမuse 5 plus words to describe your template ဆိုအဲ့လိုမျိုးဟာလေးမှာဆရာမအခုလိုချင်တဲ့ template ခေါင်းစဉ်ကိုတွားချလို့ရဥပမာပင်ရှားဆိုရင်ပင်ရှား business ဆို business ပေါ့နော် marketing ဆို marketing ပေါ့အဲ့ဒါမျိုးလေးဆရာမ keyword ရိုက်လိုက်ပြီးတော့ရှားလဲရတယ်အဲ့လိုမျိုးမရှားဘဲနဲ့ကိုယ့်ဘာသာကိုပေါ့နော်ဒီ attribute ပေါ့လေးပေါ်မှာကိုယ့်ဘာသာကိုစာရေးမယ်ဆိုရင်တော့
စာရေးပြီးတော့ပြင်ချင်တယ်ဆိုရင်တော့နောက်မှပြောပြမယ်ပေါ့နော်နောက်တစ်ဆင့်မှပြောပြမယ်ပေါ့နော်တကယ်ကွာသူစီကပြင်ပြီးတော့မှဒီမှာဒီ project design လေးရွေးလိုက်တယ်ပေါ့အောက်ဆုံးကဒီ business proposal ဆိုတဲ့ business project ကိုဆက်မှရွေးလိုက်တယ်ပြေးပြီးသားတဲ့အခါမှာဒီသူ့ဘေးနားမှာရှိတဲ့ဒီ layout ဆိုတာလေးရှိရတွေ့တာမသိဘူးဆင်မ template ရဲ့ character layout ပေါ့နော်အဲ့ဒီ layout ဆိုတာကတော့ဒီဆရာတို့ဆင်မတို့ပုံနေနဲ့စာနေနဲ့အဲ့လိုရိုက်ထည့်တဲ့အခါကျလို့ရှိရင်သူဟာအကြီးအလုပ်ပြီးရဲ့ function ကဒီစာကဘယ်နေရာမှာရှိရင်ပိုကောင်းတယ်ဒီပုံကဘယ်နေရာမှာရှိတင်းတယ်ပေါ့နော်ပို့ပြီးတော့ရှင်းရှင်းလင်းလင်းနဲ့ဖြစ်အောင်သူကအကြံပေးရအဲ့လိုမျိုးလုပ်ချင်တယ်ဆိုရင်အဲ့ဒီ layout အလေအားရှိတဲ့ဒီ layout ကိုနှိပ်လိုက်နေပြီးသားလို့ရှင်သူ suggestion လောက်ထားတဲ့ဟာရရှိလိမ့်မယ်ဆိုတော့အဲ့ဟာကိုနှိပ်လဲရတယ်ဒါပေမဲ့ဆရာမဘာမှမရေးထားဘူးဆိုလို့ရှင်တော့ဒါဘာမှတော့ပေါ်မှာမဟုတ်ပါနော်အဲ့အလေးတစ်ခုတော့ရှိရပြီးရင် style ဆိုတာကတော့ဆရာမဒီအတွေ့ရဲ့ဘေးနားမှာရှိတဲ့ဒီ set style ဆိုရဲဟာကတော့ဆရာမသုံးရိုက်ထားတဲ့စာတွေ font တွေပေါ့နော်ဒါကိုသူကနေပြီးတော့match ဖြစ်သွားအောင် suggestion လောက်ထားတဲ့ဟာဥပမာ combination ရှိရ color palette တွေရှိရပြီးသားလို့ရှင်ရဒီphoto picture image palette ဆိုတာမျိုးလည်းရှိရပါတော့ဆရာမလိုချင်တဲ့ဟာကိုသုံးလို့ရပါတော့ဒါစာရိုက်ပြီးတဲ့အချိန်မှာပဲပို့တည်ရပါတော့ဆိုတော့ဒါကတော့ design ရယ် style ရယ် palette ဒီ template ကိုပြောတာဗျရလားဗျဆရာမကျွန်တော်ပြောတာဒီနေနေသေးလားဗျဟုတ်ရပါတယ်ဗျာဟုတ်တခြားဆရာတို့ဆရာမတို့ရောအဆင်ပြေလားခင်ဗျာဆင်ပြေပါရဲ့ဗျာပြေပါလေโอเคအဲ့ဒါကျွန်တော်တို့ test ကိုသွား element တွေ test တွေကိုအရင် test ကိုသွားကြည့်ရအောင်ဒါလေးကို element ကိုကြော်ပြီးတော့โอเคဆရာတို့ဆရာမတို့လေစာရိုက်တော့မယ်ဆိုရင်ဆရာဒီဖုံးကိုအရင်ဓာတ်လိုက်မယ်ပေါ့နော်ဒီမှာဆရာတို့ဆရာမတို့ရဲ့ဒီအောက်ဆုံးဘားလေးမှာ test ဆိုတာရှိရအဲ့ test ကိုနှိပ်လိုက်အဲ့ test ကိုနှိပ်လိုက်လို့ရှိရင်ဆရာတို့ဆရာမတို့ဒီမှာ add a heading ပေါ့နော်အဓိကခေါင်းစဉ်ပြီးရင်ခေါင်းစဉ်ခွဲပြီးရင်တော့ add a little bit of body text ပေါ့နော်ဆိုတော့ body text ပေါ့နော်စာပိုက်စာကိုပေါ့နော်ဆိုတော့အဲ့၃မျိုးရှိရပေါ့နော်ကိုကဘာရေးချင်တာလဲပေါ့နော်ဆိုတော့ဒီနေရာမှာဆိုရင်ကျွန်တော်ကနေပြီးတော့ဒီ Supreme Normal University ဆိုပြီးတော့ဒီထဲက addadd a heading ကိုရွေးလိုက်တာ add a sorry ဒီ sub heading ကိုရွေးလိုက်တာရွေးပြီးသားလို့ရှိရင်အဲ့နေရာမှာကကျွန်မတို့ရေးတဲ့အခါကျလို့ရွေးလိုက်လို့ရှိရင်သူကဒီ canva ရဲ့အဖြူပေါ်မှာပေါ့နော်ဆိုတော့ add a heading ဆိုပြီးတော့ပဲပေါ်နေမှာ heading ကိုရွေးထားလို့ရှိရင် heading နေနဲ့ပဲပေါ်နေမှာဆိုတော့ပေါ်တဲ့အခါကျလို့ရှိရင်အဲ့ဒါကိုနှစ်ချက်ထောက်လိုက်နှစ်ချက်ရိုက်လိုက်လို့ရှိရင်သူက add လုပ်လို့ရတဲ့ဟာလေးပေါ်လာမယ်အဲ့ဒါဆိုကိုယ့်ဘာသာပြန် add လိုက်လို့ရပေါ့နော်အော်ဟုတ်ဟုတ် 2SNUPGA 044လောက်ထားတဲ့ဟာဆိုရင်လည်းအဆင်ပြေပေါ့နော်ဆိုတော့အဲ့လိုမျိုးပေါ့ဆိုတော့ဒီနေရာမှာဆရာမတို့ test ကိုနှိပ်လိုက်နှိပ်ပြီးသွားလို့ရှိရင်ကိုလိုချင်တဲ့ test အမျိုးစာပေါ့နော်စာပိုက်လားစာကိုလားခေါင်းစဉ်လားခေါင်းစဉ်ခွဲလားပေါ့နော်တိုက်တဲ့ဟာနှိပ်လိုက်ပေါ့နှိပ်လိုက်တဲ့အခါကျရင်အမှန်စာစလေးစရေးလို့ရည်ပေါ့နော် PowerPoint ကိုစပြီးတော့ပြင်လို့ရည်အဲ့တော့ဒါဆိုရင်ဒါtest မှာဆိုရင်ဒီအများကြီးရှိရပေါ့နော် edit heading ရှိရ edit sub heading ရှိရ edit letter body text ပေါ့နော် okay ကျွန်တော်ဒီဟာကိုဆရာမတို့ပြင်ပြမယ်ပေါ့နော် okay ဒီနေရာမှာမြင်ရလားမသိဘူးနော်ဆရာမတို့အဲကျွန်တော်ဒီနေရာမှာဒါလေးအရင် delete လုပ်လိုက်အောင်မယ်ဒီ test ကိုတွားလိုက်တယ် test ကိုတွားပြီးတော့ကျွန်တော်ဒီ heading မှာဒီ heading လေးကိုကျွန်တော်ယူလိုက်တယ် click လိုက်တယ်နှိပ်ပြီးတော့ဒီလိုလေးပေါ်လာပါဒီအပြာရောင် line လေးနဲ့အဲ့ဒါကိုနှိပ်လိုက်လို့ရှိရင်သူကဒီအဲ့အပြာရောင်လေးကပျောက်သွားမှာပျောက်သွားလို့ရှိရင်ကိုကအဲ့အပြာရောင်အဲ့စာပိုက်တွေကိုနှစ်ချက်နှိပ်လိုက်နှိပ်လိုက်လို့ရှိရင်အဲ့အပြာရောင်လေးပေါ်နေမှာအဲ့ဟာကိုကစပြီးတော့ပြင်လို့ရဥပမာ spring typing လုပ်လို့ရပါတော့နော် normal university okay ဒါဆိုရင်ကစာလုတ်တာဟာဖြစ်တာကြီးပေါ့နော်ဆိုတော့ကိုလုတ်လို့ရလိုက်ပြီပြီးရင်ဒီမှာသူ့ဘေးနားမှာဒီဘောင်လေးတွေရှိရဲ့အဲဆာကယ်လေးတွေရှိရဲ့ပြီးရင်ဒီနားလေးမှာဒီ student လို့လဲအဲ့လိုမျိုးဟာလေးရှိရဲ့ဒါတွေကအတိုးရှော့လုတ်တဲ့ဟာပေါ့နော်ဆိုတော့ကို
ဒီလိုမျိုးဟာမလို့ချင်ဘူးအရှိလိုက်ပဲလို့ချင်တယ်ဆိုရင်သူ့ဘီနာဒီတောင်းလေးကိုနှိပ်လိုက်နှိပ်ပြီးတော့ရင်တဲ့ဆွဲလိုက်ဆွဲလိုက်လို့ချင်တာတန်းတန်းလေးဖြစ်သွားမှာမဟုတ်ဘူးကွာနတ်ဆင်းလို့ချင်တာပေါ့နော်ဆိုတော့အရှိနောက်လို့ချင်တာဆိုရင်ဒါကိုပြန်ရှုံလိုက်ပေါ့နော်ဆိုတော့ပြန်ရှုံလိုက်ပြီးရင်ဒါဆက်ဟက်ဒင်းပေါ့နော်ခေါင်းစဉ်ကြီးထည့်ထားတာဒါအဲ့လိုပဲဆက်
normal university ပေါ့နော်ဆိုတော့ဒါဆိုရင် subheading နဲ့ရေးထားပါတော့ပြီးရင် body test ကိုလည်းအဲ့လိုပဲကိုရိုက်ချင်တဲ့ဟာပေါ့နော် university of education ဆိုတော့ဒီလိုမျိုးပဲပေါ့နော်ကိုလိုချင်တဲ့ဟာကိုရိုက်လို့ရပါတော့နော်ကိုကတိုင်းစင်လိုချင်တာလားအသေးလိုချင်တာလား subheading လိုချင်တာလားဆိုတော့ဒီလိုမျိုးလိုက်လို့ရပါတော့ဆိုတော့ဖုံးနဲ့အတူတူပဲဖုံးဆိုလို့ရှိရင်လည်းအဲ့ဟာကိုနှိပ်လိုက်နှိပ်ပြီးသားလို့ရှိရင်ကိုအဒီကောင်ကိုနှိပ်လိုက်နှိပ်ပြီးသား heading ဆိုရင် heading ကိုယူပြီးရင်ဒီမှာကိုပြင်လိုက်ပြင်ပြီးသားလို့ရှိရင်သူ့ရဲ့အောက်မှာအများကြီးရှိလိမ့်မယ်ဘားတွေအစ်စ်တွေပေါ်လာလိမ့်မယ် space တွေတော့ asset တို့ပေါ့နော် animation တို့ဆိုတော့ဒါကတော့ကျွန်တော်ပြန်ရှင်းပြပေးမယ်ပေါ့နော်အသေးစိတ်တစ်ခုချင်းစီတိုင်းကိုဆိုတော့အကယ်၍ကိုကစာရိုက်လို့ရပြီဆိုရင်ဒါဒီကောင်ဆိုလို့ရှိရင်ဒါကျွန်တော်စာရိုက်ထားပါပေါ့နော် English ဆိုတဲ့ဟာက heading အနေနဲ့ရိုက်ထားတယ်ပြီးတော့ grammar ဆိုတာက subheading နဲ့ right ရိုက်ထားတယ်ပြီးရင်တော့ဒီ grammar ရဲ့ definition ပေါ့နော် the whole system and structure ဆိုရဲအကောင်လေးကိုကြတော့ကျွန်တော် test နဲ့ရိုက်ထားတယ်ပေါ့နော်ဆိုတော့ဒါကတော့ Canva မှာစာရိုက်နေပေါ့နော်ဒါ test လုပ်နေပါအဆင်ပြေလားဆရာတို့ရှင်မတော်နားလဲတာမသိဘူးကြာအရင်မြင်သွားလားဆရာတို့ရှင်မတော်ဟုတ်နားလဲလားဆရာတို့ရှင်ပါတော့ဟုတ်နားလဲပါတယ်ဆရာဟုတ်ကဲ့ပါအဲ့ဆိုကျွန်တော်ရှေ့ပါလို့ရလားနောက်တစ်ခုပါလို့ရလားဗျ test ကိုနားလဲလား test ရိုက်တဲ့ဟာโอเคနားလဲပါလဲနားလဲပါလားဟုတ်ကဲ့အဲ့ဆိုလို့ရှိရင်ကျွန်တော်ဒီမှာပေါ့နော်အဲနောက်တစ်ခုကဒီ element mask ကိုပြောမယ်ပေါ့နော်ဒီ base down layer ရှိရဲ့ဒီ elements က line လုံးနေရဆိုရင်ဟုတ် line လုံးနေရဆိုရင်ကျွန်တော်နာမည်လောက်စောင့်ပေးမယ်လောက်ကြည့်လိုက်ကြโอเคဆိုတော့နောက်တစ်ခုကဟုတ်ပြီအဲ့ဒါကျွန်တော်ဆက်သွားလိုက်မယ်ပေါ့နော်ဆိုတော့ element ဆိုတာကတော့ဆရာတို့ဆရာမတို့ပေါ့နော်အာဒီ element ဆိုတာကဆရာတို့ဆရာမတို့ကစာရိုက်လိုက်တယ်ဗျာဥမာသင်ချဆိုရင် calculus တို့ဒါမှမဟုတ်လို့ရှင်ဆရာတို့ဆရာမတို့ပန်းတွေအကြောင်းသင်တာပဲဖြစ်ဖြစ်တရိတ်ဆန်အကြောင်းတွေသင်တာပဲဖြစ်ဖြစ်အဲ့အချိန်မှာဆရာတို့ဆရာမတို့ teaching aids တွေလိုတယ်ပုံလေးတွေပြချင်တယ်သူ့ကိုတရဝအကောင့်လေးတွေမြင်ချင်တယ်ပြချင်တယ်အဲ့လိုမျိုးဆိုလို့ရှင်ဆရာတို့ဆရာမတို့ပေါ့နော်ဒီ visual elements တွေ visual objects တွေကိုဆင်မတို့ element တွေမှာ light ရှာလို့ရပါတော့။အာဘယ်လိုရှာလဲဆိုတော့ဥပမာဆိုရင်ဆင်မတို့ elements တွေမှာ search bar လေးရှိရဲ့။အဲ့ search bar လေးမှာ search ဆင်မတို့ပေါ့နော်။ flower လို့ရိုက်ထည့်လိုက်တာနဲ့ pan နဲ့သက်ဆိုင်တဲ့အရာတွေပေါ်လာနိုင်မယ်။အမှန်အဲ့လိုပဲပေါ့နော်။ဆိုတော့ crown ပြထားလို့ရှိရင်တော့ဒါ premium သမားတွေမို့လို့ဆရာတို့ဆင်မတို့ကတုံးလို့ရှိရင်တော့ဒါတစ်ခါတည်းကြာရင် canva ရဲ့ဒီပေါ့နော်။မူပိုင်ခွင့်ဟာလေးတွေပေါ်နေမယ်။ပြီးရင်နောက်တစ်ခုကတော့ဖိုင်ကို download လုပ်လို့မရဘူးပေါ့နော်ဆိုတော့မူပိုင်ခွင့်ရှိရတဲ့ဟာတွေတုံးထားရဆိုလို့ရှိရင်တော့ဆရာတို့ဆံမှာတော့ဖိုင်ကို download လုပ်လို့မရဘူးပေါ့နော်ဆိုတော့ကျွန်တော်ဒီ elements ကိုဘယ်လိုတုံးလဲဆိုတာကိုပြပေးမယ်ပေါ့နော်ဆိုတော့ဒီမှာကျွန်တော် English ပေါ့နော်အတိအဆရာတို့ဆံမှာမြင်ရလားဆိုတော့ English ကိုယူလိုက်တယ်ဒီအပေါ်ဆုံးမှာ A B C D ဆိုပြီးတော့ကျွန်တော်ရိုက်ထည့်လိုက်တယ်ဆိုပါတော့ဆိုတော့ဒီ element เนาะဆိုတော့ဒီဆရာတို့ဆံမှာတော့ဒီ element ထဲမှာဒါအများကြီးပေါ်လာလိမ့်မယ် graphic တို့ photo တို့ video တို့ shape တို့ပေါ့နော်အများကြီးပေါ်လာလိမ့်မယ်အဲ့ချိန်မှာဆံမတို့ graphic ကိုရွေးလိုက်ရွေးပြီးတဲ့အခါမှာဆရာတို့ဆံမတို့ဒီမှာ light ကြည့်လိုက်ပေါ့နော် free တုံးလို့ရတဲ့ဟာရှိလားပေါ့ free တုံးလို့ရတဲ့ဟာရှိလား crown ပါနေလို့ရှိရင်တော့ဒါတုံးလို့မရဘူးကိုယ့်ခါတာ light ရှာပေါ့နော်ဒါကတော့ဆရာတို့ဆံမတို့light ရှာတာပေါ့နော်ဆိုတော့ okay မဟုတ် ABC တို့မဟုတ်ပဲနဲ့ဆရာတို့ဆံမတို့ဒီ test တွေကိုအလားပြင်ချင်တယ်ဟုတ်မှာ
test ကို bound ခက်ချင်တယ်ပေါ့နော်ဒါဆိုရင် test frame ပေါ့အာဆရာမတို့ဒီမှာရိုက်ထည့်လိုက်တယ်ဒါဆိုရင်သူ graphic ထဲမှာ test frame တွေအများကြီးပေါ်လာလိမ့်မယ်ဒီမှာအခုပြထားတယ်လို့ test frame တွေအများကြီးထဲကမှကိုကြိုက်တဲ့ဟာရှိရယ်တုံးလို့ရတယ်အာဥမာဒီမှာအာဆရာဒီမှာဆိုရင်ကျွန်တော်ဒါလေးကြိုက်တယ် okay အဲ့ဒါကို click လိုက်တယ်ဒီကောင်လေးပေါ့နော်ဒါလေးကိုကျွန်တော် click လိုက်တယ်နှိပ်ပြီးသားလို့ရှိရင်ဒီနေရာမှာဆရာတို့ဆရာမတို့ရွှေ့ပြောင်းလုပ်ခြင်းတယ်ဆိုလို့ရှိရင်တော့အဲ့အလေကိုနှိပ်အဲဘေးတွေကိုလည်းနှိပ်လို့ရတယ်ဒါမဲ့ဒီဘေးနားမှာအဆက်၄ဆက်အဆက်ဝိုင်းလေးတွေရှိတယ်ဒီပြီးရင်အလေတွေမှာဟာတွေရှိရတာအတိုးလျှော့လုပ်လို့ရတဲ့ဟာပေါ့နော် site တွေအသေးကြီးလုပ်လို့ရတဲ့ဟာဆိုတော့ကျွန်တော်က site ကိုတေးခြင်းတာဖြစ်တဲ့တော့မလို့ဒီသူ့ရဲ့ဒီလေးနားမှာရှိတဲ့အကောင့်လေးကိုကျွန်တော်ချိန်လိုက်တယ်ချိန်ပြီးတော့ဒါ site ကိုတေးလိုက်တယ်ဆိုလက်နဲ့လောက်ရရလဲအရန်လွယ်ရယ် power point point mouse နဲ့တုံးရလဲအရန်လွယ်ရယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကတော့အများတော့အပြင်လက်နဲ့တုံးရယ်လက်ကပုံညာလို့ပေါ့နော်ဒီညာဆိုဒါရယ်ဆိုရင်ကျွန်တော် English ဆိုတဲ့ဟာလေးကို mouse ထည့်လိုက်တယ်ပေါ့နော်ဆိုကိုယူလိုက်တဲ့ဒီ frame လေးရဲ့အောက်မှာသူကနောက်တစ်ခုရှိရယ် magic recommendation ပေါ့နော်ဆိုသူ recommend လုပ်ခြင်းတဲ့ဟာလေးရှိလိမ့်မယ်သူနဲ့ဆက်ဆိုင်တဲ့ဟာပေါ့နော်အဲ့ထဲမှာလဲကိုကြိုက်တဲ့ဟာရှိရင်လဲတုံးလို့ရဥပမာကျွန်တော်ဒါလေးယူလိုက်တယ်โอเคဒါလေးကို grammar မှာထည့်လိုက်တယ်โอเคဆိုတော့ဒါဒီကျွန်တော်အတွက်test print လေးရသွားပြီပေါ့နော်ဒါဆိုရင်ကျွန်တော် body ကိုလည်း body survive ကိုလည်းအဲ့လိုလုပ်ခြင်းတယ်ဆိုတော့ survive နဲ့ line မဲ့ကောင်ကို like ရှာလိုက်တယ်အဲ့တော့ဒီတင်အဲ့ဒီမှာဒါလေးတွေ့ရယ်โอเคဒါကိုယူလိုက်တယ်ဒါမဲ့ test print ကအရန်ကြီးနေရယ်ဟောဒါမှမဟုတ်သေးနေရယ်မဝင်ဘူးပေါ့နော်ကိုကဝင်အောင်လုပ်လို့ရအဲ့ test ကိုနှိပ်လိုက်နှိပ်ပြီးသားလို့ရှင်ဒါဒီအလေကိုနှိပ်လိုက်ဒီဆရာတို့ဆရာမတို့ဒီအလေပေါ့နော်ဒီအလေကိုနှိပ်လိုက်အဲ့အလေကိုနှိပ်လိုက်ပြီးရင်ကလက်လေးနဲ့ရွှေ့လိုက်လက်အဖုံးနဲ့လုပ်တယ်ဆိုရင်လက်လေးနဲ့ရွှေ့လိုက်โอเคအဲ့ဆိုရင်ဘောင်တဲကိုဝင်သွားပြီပေါ့နော်ဒါကတော့ elements တွေထည့်ရပါပေါ့နော်ဒါမှမဟုတ်တခြား decoration တွေထည့်ခြင်းလေဆိုလို့ရှင်လေဆရာတို့ဆရာမတို့ပေါ့နော်တခြား decoration တွေထည့်ခြင်းလေဆိုရင်ပြန်လိုက်ရှာလိုက်လို့ရတယ်ဆောနာလိုပဲဒီ search bar မှာရှာလိုက်ပါเนาะရှာလိုက်ပြီးသားလို့ရှင်ဆရာမတို့ပါရှာမယ်ဥမာစာဥမာဒီ English ပေါ့ရှာကြည့်လိုက်ပါเนาะ English okay ဒါကြီးကြားလာမလဲပေါ့ဆော graphic မှာဒါကြီးကြားလာမလဲ okay English နဲ့ပတ်သက်တဲ့ဟာလေးကြားလာမယ်ဒါလေးကိုသုံးမလားပေါ့အဲအဲ့လိုမျိုးကိုကစိုက်တဲ့ဟာလေးကိုပေါ့เนาะသူတို့အတွက်အဆင်ပြေမဲ့ teaching aids တွေကိုไล่ชาလို့ရတယ် elements တွေไล่ชาရပါเนาะဒါကတော့ elements ကိုပြောထားတာဖြစ်တယ်ဆိုတော့ elements ကဆောနာပြောသလိုပဲဆရာတို့ဆရာမတို့တုံးချင်တဲ့ဒီ visual objective တွေကိုไล่ชาပြီးတော့တုံးတာပါเนาะအတိအကျဒါကြောင့်မလို့ကျွန်တော်ဒီနေရာမှာပန်းလေးတွေဆိုလဲပန်းလေးနဲ့ပါเนาะအကယ်၍ဆရာတို့ဆရာမတို့ကဒီမှာ crown ပါတဲ့ဟာကိုဆရာတို့ဆရာမတို့တုံးလိုက်လို့ရှိရင်ကဆရာတို့ဆရာမတို့ပါเนาะခါဒီ English မှာဆရာတို့ဆရာမတို့ကဒီ crown ပါတဲ့ဟာပေါ့နော် pro ဆိုတဲ့ဟာကြီးအဲ့လိုမျိုးပါတဲ့ဟာကိုဆရာတို့တုံးလိုက်လို့ရှိရင်က remove water remove water mask ဆိုပြီးတော့ပေါ်နေလိမ့်မယ်ပြီးရင်အဲ့လေမှာ green စာ green paint လေးနဲ့အဲ့ canvas canvas ဆိုတဲ့ logo လေးနဲ့ပေါ်နေလိမ့်မယ်ပေါ့နော်ဆိုတော့အဲ့လိုမျိုးဒါကတုံးလို့တော့ရတယ်ပေါ့နော်ဆရာတို့ဆရာမတို့ free account မှာတုံးလို့ရတယ်ဒီထဲကနေ presentation ရှင်လုပ်လို့ရတယ်ဒါပေမဲ့ file ကို download လုပ်လို့မရဘူးပေါ့နော်ဆိုတော့ download လုပ်မယ်ဆိုရင်ဆင်မတော့ premium version ဝယ်ရမှာပေါ့နော်ဆိုတော့အဒီကောင်ကိုဖြုတ်လိုက်လို့ရှိရင်တော့ဒီကိုက premium elements ပါမှမတုံးထားဘူးဆိုလို့ရှိရင်တော့ file ကို download လုပ်လို့ရပါပေါ့နော်ဆိုတော့ဆရာတို့ဆင်မတော့အဆင်ပြေလားနားနေလားခင်ဗျာဟုတ်ကဲ့ရှင်ရလားဆရာတို့ဆရာမတို့လိုက်လောက်ကြည့်မလားဆရာတို့ဆရာမတို့ဆိုဘလိုပဲပေါ့စေအဲ့ထဲကနေပြီးတော့ဆရာတို့ဆရာမတို့ပုံနေလိုက်ထည့်သွားလို့ရတယ်ဗီဒီယိုတွေထည့်လို့ရတယ်ကို Google ကနေတောင်းပြီးတော့မှထည့်လဲရရပေါ့နော်ဆိုတော့အဲ့ဟာကတော့ပုံထည့်နေပေါ့နော်အဆင်ပြေလားဆရာတို့ဆရာမတို့ဒါဆိုရင်တော့ကျွန်တော်တို့ရှစ်ဆက်သွားကြည့်လိုက်ကြမယ်ပေါ့နော်နောက်တစ်ခုက mock up ပေါ့နော် mock up ဆိုတာကအထူးသဖြင့်ဆိုရင်တော့ဒီ mock up တွေကလေ marketing သမားတွေပို့သုံးတယ်ပ
ပြီးရင်ဒီ design လုပ်တဲ့သူတွေတုံးတယ် logo လုပ်တဲ့သူတွေတုံးတယ်ပေါ့နော်ဆိုတော့ပြီးဆရာသမားတွေလည်းတုံးလို့ရတယ်ပညာရေးမှာမှကိုယ့်ရဲ့အတန်းဒါမှမဟုတ်ကိုယ့်ရဲ့တင်တန်းချောင်းကိုယ့်ရဲ့ချောင်းပေါ့နော် logo နဲ့ပစ္စည်းတွေထုတ်ချင်တာပဲဖြစ်ဖြစ်ဒီတစ်ခုခုပေါ့နော်အမှန်တရားထုတ်ချင်တဲ့အခါမှာ design testing လုပ်တဲ့ဟာပေါ့နော်အထူးပြောမယ်ဆိုရင်ကိုယ့်ရဲ့ design ကို concept ကိုဒီကိုယ့်ရဲ့ idea ကိုလက်တွေ့မှာဆိုရင်ဘယ်လိုဖြစ်သွားမလဲဆိုရဲဟာ design concept သုံးကြည့်ရပါတော့။အဲအဲ့လိုမျိုးလုပ်မယ်ဆိုလို့ရှိရင်ဆရာတို့ရှင်မတို့ပေါ့နော်။ဆရာတို့ရှင်မတို့ရဲ့ဒီtablet မှာပဲဖြစ်ဖြစ် computer မှာဖြစ်ဖြစ်အောက်ဆုံးပါလေးမှာ mock up ဆိုပြီးတော့ရှိရပါတော့။အကယ်၍အဲ့ထဲမှာမပေါ်ဘူးဆိုလို့ရှိရင်တော့ your app ဆိုရဲဟာမှာရှိရ။အဲ့တော့ home ထဲမှာဆိုလို့ရှိရင်ဆရာတို့ရှင်မတို့ဒီ app ဆိုရဲဟာလေးရှိရပါတော့။ home ထဲမှာဆိုရင်အဲ့ app တွေကအဲ့ apps ကိုနှိပ်လိုက်လို့ရှိရင်ပေါ့နော်ဆရာမတို့ camera roll upload draw project ပေါ့နော်ပြီးရင်ဒီ apps ဆိုတာရှိရဲ့အဲ့ apps တွေက your apps ဆိုတဲ့နေရာလေးမှာဒါ mock up ဆိုတာရှိရဲ့အဲ့ mock up ကိုနှိပ်လိုက်လို့ရှိရင်ဆရာတို့ဆရာမတို့ဒီတော့ဒီလိုမျိုးဟာလေးမြင်ရမယ်ပေါ့နော်ဆိုတော့ mock up ကိုနှိပ်လိုက်ရှင် popular ဖြစ်တဲ့ကောင်တွေ video တွေ smartphone မှာဆိုရင်ဘယ်လိုထည့်မလဲပေါ့နော်ဒီ photo print လေးနဲ့ဆရာမတို့မြင်ရလိမ့်မယ်အဲ့တော့ကိုသုံးချင်တဲ့ဆရာတို့ဆရာမတို့သုံးချင်တဲ့ဟာကိုရွေးလိုက်ပါပေါ့နော်ဆရာတို့ဆရာမတို့သုံးချင်တဲ့ဟာရှိရဆိုရင်ရွေးလိုက်ဥပမာဆိုရင်ကျွန်တော်ဒီမှာဖုန်းလေးကိုရွေးလိုက်တယ်ဆိုတော့ဖုန်းလေးရွေးလိုက်တယ်ဒီရေဘူးတွေရွေးလိုက်တယ်ပေါ့နော်ဒါဆိုရင်ပြီးရင် SNU ရဲ့ဒီlogo လေးထည့်ကြည့်လိုက်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးထည့်ကြည့်လိုက်လို့ရှိရင်ဆရာတို့ဆရာမတို့အော်ဒါဆိုရင်တော့ရေဘူးမှာလုပ်လို့ရှိရင်ဘယ်လိုဒီဇိုင်းရလာမလဲအင်ချီမှာဆိုရင်အင်ချီထုတ်မယ်ဆိုရင်ဘယ်လိုဒီဇိုင်းလေးရလာမလဲပေါ့နော်ဆိုတော့ဒါထည့်လိုက်တာပေါ့နော်ဆိုတော့ကျွန်တော်ထည့်တဲ့နီးကိုတော့ပြပေးမယ်ပေါ့နော်ဆရာတို့ဆရာမတို့အဲ့တော့ဒီတာရွက်အဖြူတရွက်ယူလိုက်ပေါ့နော်ဆိုတော့ယူပြီးသားလို့ရှိရင်ကျွန်တော်ကဒီအောက်ဆုံးမှာပါတဲ့ဒီတစ်ခါလေကြားရင် apps တွေမှာပဲရှိရပေါ့နော်အဲ့အဲ့ apps ကိုနှိပ်လိုက်နှိပ်ပြီးသားလို့ရှိရင်ဒါ your apps ဆိုတာလေးရှိရအမှ mock up ဆိုတာလေးရှိရပါတော့အများကြီးတော့ရှိရသူကလေ live လုပ်တဲ့ဟာအဲ့တော့ကျွန်တော်ကဒီနေရာမှာဒီဟန်ခွက်လေးပေါ့နော်ဆိုတော့ဒီဒီဖန်ခွက်လေးကိုကျွန်တော်ယူလိုက်တယ်အဲ့တော့အဲ့ဒါလေးကို click like လုပ်ရင်လည်းဒီထဲမှာရောက်လာမယ်ပေါ့နော်ဆိုတော့ဒီနေရာမှာစာလေးပေါ်လာလိမ့်မယ် insert your image ပေါ့နော်ဆိုတော့အဲ့ image ကိုကိုစောနာ gallery ထဲမှာပဲဖြစ်ဖြစ်ဒီ upload ထဲမှာပဲဖြစ်ဖြစ်ပေါ့နော်ဆိုတော့ gallery upload အဲ့ထဲကစိုက်တဲ့နေရာတွားယူလို့ရနှစ်ခုစလုံးကတော့ photo ဒါပေမဲ့ဒီ upload ဆိုတဲ့ဟာလေးอ่ะပေါ့နော်ကို gallery ထဲမှာ gallery ထဲကနေယူထားတဲ့ပုံတွေအကုန်လုံးကို upload ထဲကနေပြန်ကြည့်လို့ရပေါ့နော်ဆိုတော့ upload ကိုကျွန်တော်နှိပ်လိုက်တယ်နှိပ်ပြီးသွားတဲ့အခါကျရင်ကျွန်တော်မှယူထားတဲ့ပုံလေးရအများကြီးရှိရဲ့အဲ့ထဲမှာအောက်ဆုံးကိုဆွဲချသွားပြီးတော့ကျွန်တော် SNU ရဲ့ logo လေးကိုတွားရှာလိုက်ပါမယ်အဲ့ဆိုတွေ့ပါပြီ SNU ရဲ့ logo အဲ့တော့ SNU ရဲ့ logo ကိုတွေ့တဲ့အခါမှာဒီ logo ကဒီလိုလေးဖြစ်နေလိမ့်မယ်ပေါ့နော်အဲ့ဒါလေးကိုဆရာတို့ဆရာမတို့နည်းနည်း share လိုက် share ပြီးသားလို့ရှင်အဲ့ဒါလေးကိုအလေးမှာရွှေ့လိုက်အဲ့လိုအစိမ်းရောင်အပြရောင်ပေါ့နော်အဲ့လိုအပြရောင်လေးပေါ်လာလိမ့်မယ်ခွင်းလေးနဲ့ပေါ့နော်အဲ့ဆိုရင်ဆရာတို့လက်လွတ်လိုက်ရင်သူ့ဘာသာတူအဝိုင်းလေပြီးတော့ပြောင်းသွားလိမ့်မယ်ပေါ့နော် Okay ဒါဆိုရင်ဒါဆရာမတို့ဆရာတို့ဆရာမတို့ SNU ရဲ့မာခွက်လေးရတော်ပြီပေါ့နော်ဆိုတော့ဒါကိုကတော့ဒီတခြား logo တွေပေါ့နော်ကိုကစီးပွားရေးလုပ်တယ်အဲ့လိုမျိုးစီးပွားရေးလုပ်တာအတွေ့မို့လို့ကို့မှာတခြား logo တွေဒါမှမဟုတ်အကြောင်းရဲ့ဒီပညာရေး teaching aids တွေတုံးဖို့အတွက်ဆိုလို့ရှိရင်လည်း mock up ကိုတုံးလို့ရပါနော်ဆိုတော့အတိအားmock up ကပေါ့เนาะအဓိကအားဖြင့်ကိုထင်တာမြင်တာရှိအောင်ပြထားတဲ့ဟာလေးပေါ့เนาะအဓိကပြောမယ်ဆိုရင်ဆိုတော့ဆရာတို့ဆရာမတို့ဒါလေးအဆင်ပြေလားမသိဘူးเนาะဟုတ်အာကျွန်တော်ပြောတာအရင်ကြီးမြန်နေလားမသိဘူးဗျာဆရာတို့ဆရာမတို့မြန်ပါရဲ့ live ကြားလားခင်ဗျမြန်နေဆင်းဗျာဒီကိုနှိပ်လိုက်ပါအဲ့လို
နေလိုက်တဲ့အခါကျလို့ရှိရင်ဆရာတို့ဆရာမပုံတွေအများကြီးပါလာလိမ့်မယ်ကိုကြိုက်တဲ့ပုံကိုထည့်ချင်တဲ့ပုံလေးကိုသွားထည့်လို့ရတယ်ဆရာတို့ဆရာမတို့ဒါဆိုရင်ကျွန်တော်ဒီမှာထည့်ထားတဲ့ပုံလေးတွေပြပါမယ်ဒါဆိုရင်ကျွန်တော်ရေဘူးလေးရယ်ခုံးကပါလေးရယ်ပေါ့နော်ပြီးရင်ဒီစာအုပ်ခုံးရယ်ပြချက်ရယ်ပြီးရင်ဒီစတစ်ကာလေးပေါ့နော်စတစ်ကာဆိုတာဆရာတို့ဆရာမတို့အကြေနောက်ပိုင်းမှာကုန်နေပါရေထုတ်တယ်ပေါ့နော်အဲကို brand လေးနဲ့ကိုရှိရယ်ဆိုရင်အဲ့ဟာစတစ်ကာလေးဆိုရင်ဘယ်လိုကတ်မလဲပေါ့နော်ဆိုတော့ဆရာဒါက design concept ပေါ့နော်အဓိကဆိုတော့ marketing အနေနဲ့လည်းသုံးလို့ရပါပေါ့နော်ဆရာတို့ဆရာမတို့ဒါပေမဲ့တခါလေကြာရင်ပေါ့နော်ဆရာတို့ဆရာမတို့ mock up မှာကိုယူလိုက်တဲ့ပုံအလိုက်ပေါ့နော်ဆရာတို့ဆရာမတို့ကိုကပုံယူလိုက်တယ်ဒါပေမဲ့ကျွန်တော်ကဒီနေရာမှာဆိုရင် logo လေးယူလိုက်တယ်ပေါ့နော်ဒါပေမဲ့အဲ့ logo က student ဖြစ်တဲ့အခါမှာဒီဖုန်းကဘာမှာအပြည့်ကြီးမဖြစ်နေဘူးပေါ့နော်အပြည့်ကြီးမဖြစ်နေဘူးတဝက်ပဲဖြစ်နေတယ်ဒါဆိုရင်အဲ့ဒါကို edit လုပ်ချင်တယ်ဆိုရင်ဆရာတို့ဆရာမတို့အဲ့ဟာလေးကိုအဲ့ဖုန်းအလဲကိုပေါ့နော်နှစ်ချက်နှိပ်လိုက်နေလိုက်တဲ့အခါကျလို့ရှိရင်ဆရာမတို့ဒီလိုလေး screen ပေါ်လာလိမ့်မယ်ပေါ်လာတဲ့အခါကျလို့ရှိရင် face ရယ် default မှာ fit ရယ်ပေါ့နော်ဆိုတော့အဲ့အလေးတွေကို face ကိုလုံလိုက်လို့ရှိရင်ဆရာမတို့ဒီသူ့ဘာသာတူပေါ့နော်ဒီဖုန်းရဲ့ screen အပြည့်ပေါ့နော်ဖုန်းရဲ့ cover အပြည့်ကိုသူနေရာရောက်သွားပြေးလိမ့်မယ်ဆိုတော့ကျွန်တော်ကတော့ face ကိုယူလိုက်တယ်နေလိုက်တဲ့အခါမှာသူကသူ့ဘာသာတူ auto crop ကြီးဖြစ်သွားလိမ့်မယ်ပေါ့နော်ဖြစ်ပြီးသွားလို့ရှိရင်အဲ့ဒါကိုဆရာမအောက်ဆုံးမှာ apply changes ဆိုတာကိုလုပ်လို့ရတယ်နားလေတာမကြည့်ဘူးเนาะဆောဒါဆိုရင်ကျွန်တော်ဒီမှာပြခဲ့တယ်လို့ပေါ့เนาะဒါဒီလိုအပြည့်ရသွားလိမ့်မယ်ပုံပေါ့เนาะဆောဒီလိုမျိုးတဝက်ပဲမဟုတ်တော့ဘူးပေါ့เนาะအကယ်၍ကိုကပုံထည့်လိုက်တာပေါ့เนาะအဲ့ပုံကိုပြန်ဖြည့်ရှင်နေဆိုရင်လည်းစောနာလို့ပဲပေါ့เนาะအဲ့ပုံကိုနှစ်ချက်နှိပ်လိုက်နှိပ်ပြီးသွားလို့ရှိရင်ဆရာရွှေဆရာမတို့ detach image ဆိုတာလေးဒီမှာရှိရပေါ့เนาะဒီ apply changes ရဲ့အပေါ်မှာအဲ့ဒါကိုနှိပ်လိုက်လို့ရှိရင်ဆရာတို့ဆရာမတို့ရဲ့ပုံကပျောက်သွားလိမ့်မယ်ပေါ့နော်ထည့်ထားတဲ့ပုံပျောက်သွားလိမ့်မယ် frame အတိုင်းပဲကျန်နေလိမ့်မယ်ပေါ့နော်ရတာမလို့ဆရာတို့ဆရာမတို့ရပါတယ်ဆရာဟုတ်ကဲ့ပါဒါဆိုရင်ကျွန်တော် test တွေဘက်ကိုသွားလိုက်မယ်ပေါ့နော်ဒါဆိုရင် fit နဲ့ fail กว่าတာပေါ့နော်အဲ့တော့နောက်တစ်ခုက test size တွေ font တွေပေါ့နော်ဒါဒါလေးကတော့များသောအားဖြင့်ဆရာတို့ဆရာမတို့စာစီစာရိုက်ဆိုလို့ရှိရင်တော့ရင်းနှီးပြီးသားပေါ့နော်ဒါပေမဲ့ဒါကျွန်တော်ကနည်းနည်းလေးဒါခံပါတဲ့မှာပါတဲ့ဟာကိုပြောပြမယ်ပေါ့နော်အကယ်၍ကိုက test တွေ test တွေရဲ့ font တွေ size တွေကိုပြောင်းချင်လို့ရှိရင်ကိုပြောင်းချင်တဲ့ test ကို select လုပ်ပေါ့နော်ဥပမာဖုန်းထဲမှာဆိုလို့ရှိရင်ဆရာမတို့စာရိုက်ထားတဲ့ဟာလေးရှိရယ်အဲ့စာရိုက်ထားတဲ့ဟာလေးကိုနှိပ်လိုက်နေလိုက်လို့ရှိရင်တော့အပေါ်မှာဘားလေးပေါ်လာလိမ့်မယ်။ဒါပေမဲ့ဖုံးဆိုလို့ရှိရင်တော့လေဖုံးဆိုလို့ရှိရင်တော့ဆရာမတို့အောက်ဆုံးလေးမှာပေါ်နေလိမ့်မယ်။ဒီလိုမျိုးဆရာမတို့ဒီမှာ Spring Normal University ကိုနေလိုက်တယ်။နေလိုက်တဲ့အခါမှာအောက်မှာ font တွေ text style တွေ font size တွေပေါ့နော်။ပြီးရင် spacing ပေါ့နော်။ပြီးရင်ဒီ effect တွေ animation တွေ transparent တွေအကုန်ပေါ်လာလိမ့်မယ်ပေါ့နော်။ဆိုအဲ့ထဲကနေပြီးတော့မှဆရာတို့ဆရာမတို့ဖွန့်ကြီးချင်တယ်ဆိုလို့ရှိရင်ဖွန့် size ကိုရွေးပေါ့နော်ဆရာဒါ test font ဒီမှာဆိုရင်ကျွန်တော်က canvas ကိုအစတော့ canvas နဲ့ရိုက်ထားတယ်မကြိုက်ဘူးဆိုလို့ရှိရင်အဲ့ canvas ကိုရဲ့ဘေးနားမှာရှိရဲ့ဒီဆရာတို့ဆရာမတို့ပေါ့နော်ဒီများလေးကိုနှိပ်လိုက်ပြီးရင်ကိုလိုချင်တဲ့ brand font ကိုသွားရွေးလို့ရတယ် test one ကိုရွေးလို့ရပါเนาะပြီးတော့ site တွေအသေးအကြီးအသေးလုံးရှင်နေဆိုရင်လည်းသူ့ဘေးနားမှာရှိရဲ့ဒီဆရာတို့ဆရာမတို့ရဲ့ဘေးအဲ့test style font style ရဲ့ဘေးနားမှာရှိရဲ့နံပါတ်ကိုပေါ့เนาะအတိုးလျှော့လုပ်လို့ရတယ်ဒါမှမဟုတ်ကိုရေးထားတဲ့စာပေါ့เนาะအဲ့စာကိုနှိပ်ပြီးတော့လည်းအတိုးလျှော့လုပ်လို့ရတယ်ပေါ့เนาะဒီသူ့ဘေးနားဒေါင်းလေးတွေမှာပါရဲ့ဆက်ဝိုင်းလေးတွေကိုထိပြီးတော့ရလားကျွန်တော်အရင်မြန်နေလားဗျဆရာရွှေရှင်မတို့ညမအောင်ဆရာရပါတယ်ဟုတ်အဲ့ဆိုရင်ဒါက test font ပေါ့နော် font ရယ် size ရယ်
သူ့ရဲ့ဘေးနားမှာဆိုရင်ဆရာတို့ဆရာမတို့ test color လေးရှိရဲ့ A ဆိုတဲ့ဟာလေးပေါ့နော်အဲထိတ်ဆုံးပါလေးမှာ A ဆိုတဲ့ဟာရဲ့အောက်ကကိုကကိုလိုချင်တဲ့ test color ကိုပြောင်းလို့ရတယ်သူ့ရဲ့ဘေးနားမှာ bold letter ပေါ့နော်စာလုံးတွေကိုအမဲရောင်ပြောင်းမယ်အ bold ထဲမယ်ပေါ့နော်အထူးထူးကြီးလုပ်ချင်တယ်ဒါမှမဟုတ်နောက်တစ်ခုကဘေးနားမှာက italic ပေါ့နော်နော်ဆိုတော့ကိုကတချို့သောစာလုံးတွေကို italic လုပ်ချင်တယ်ဆိုရင်တော့လုပ်လို့ရရပေါ့နော်ဒါကတော့ကွန်ပျူတာနဲ့ tablet ပေါ်မှာမြင်နေရမယ့်အရာပေါ့နော်ဖုန်းဆိုရင်တော့အကုန်လုံးကအောက်ဆုံးမှာပဲဖြစ်နေလိမ့်မယ်ဆိုတော့ပြီးရင်သူ့ဘေးနားမှာ test alignment ပေါ့နော်ညာ test alignment မှာလည်းအဲ left လား center လား right လား justify လားပေါ့နော်ကိုလုပ်ချင်တဲ့ဟာကိုတစ်ချက်ထောက်လိုက်ရင်လည်းသူတစ်ချက်ချင်းကြောင်းသွားလိမ့်မယ်ဥပမာအခုချိန်မှာဒီဟာဒီ justify လုပ်ထားတာပေါ့နော်အဲ့ဒါကိုတစ်ချက်နှိပ်လိုက်တာနဲ့အာ right ကို left ကိုပြန်ရောက်သွားမယ် left ကိုပြီးသွားလို့ရှိရင်သူကထပ်နှိပ်လိုက်လို့ရှိရင် center ဖြစ်သွားမယ်ထပ်နှိပ်လိုက်ရင် right alignment ဖြစ်သွားမယ်ပေါ့နော်ဆိုတော့ကိုယ်ဘယ်လိုပုံစံနဲ့ရိုက်ချင်လဲပေါ့နော်စာပိုက်တွေရိုက်တဲ့အခါကျလို့ရှိရင်ကျွန်တော်တို့ justify နဲ့ရိုက်တယ် justify ကိုပဲတုံးတယ်ပေါ့နော်ဆိုတော့ကိုယ်လိုချင်တဲ့ test alignment လုပ်လို့ရပါတယ်နားလည်လားမသိဘူးနော်ဆရာတို့ဆင်ပါတော့နားလည်ပါရဲ့ဆရာအဲ့တော့နောက်တစ်ခုကကျတော့ test alignment လုပ်တဲ့အခါကျလို့ရှိရင်နောက်တစ်ခုပေါ့နော် test spacing ပေါ့နော် test sorry ဒီ bullet point တွေထည့်မယ် bullet point တွေထည့်တဲ့အခါကျလို့ရှိရင်ဥမာကိုကအချက်လေးတွေနဲ့ရေးချင်တယ်တစ်ချက်ချင်းရေးချင်တဲ့အခါကျလို့ရှိရင်ဒီ test alignment ရဲ့ဘေးနားကဒီအဆက်30နဲ့မြင်းကြောင်း3ကြောင်းပါတဲ့ကောင်လေးကိုနှိပ်လိုက်ပေါ့နော်နှိပ်လိုက်လို့ရှိရင်ကိုကအမှဥမာဆိုရင်ဒီမှာဆိုရင် three programs that our university offer number 2 rd အစတော့ရေးရပါတော့ဆိုတော့ bd english program english language teaching bd science teaching bd physical education ပေါ့ဆိုတော့ဒါမှမဟုတ်လို့ရှိရင်လည်း bulletin point နဲ့အဲထပ်နှိပ်လိုက်လို့ရှိရင် bullet point ပေါ့နော်အဲ့လိုမျိုးခါလေးနှိပ်လို့ရတယ်ဆိုတော့ဒါလေးကိုကျွန်တော်လုပ်ပြမယ်ပေါ့နော်ဒီမှာဆရာတို့ဆရာမတို့ဒီလိုမျိုးခါလေးရောက်ပြီဆိုလို့ရှိရင်ကိုလုပ်ချင်တဲ့စာကိုနှိပ်လိုက်ပေါ့နော်ဒါနှိပ်လိုက်လို့ရှင် queen လေးအဲဒီလို4000ဝင်လေးပေါ်လာပြီဆိုရင်သူ့ရဲ့အပေါ်ဆုံးမှာဒါဆိုရင်ကျွန်တော် 1 2 3ကိုရွေးထားရဲဆိုတာပြနေလိမ့်မယ် 1 2 3အပေါ်ဆုံးမှာ 1 2 3 ရိုက်နေလိမ့်မယ်ပေါ့နော်အဲ့ဒါကိုကျွန်တော်တစ်ချက်အဲ့ 1 2 3ဆိုတဲ့နေရာကိုနှိပ်လိုက်လို့ရှင်တော့ဘာမှမရှိတော့ဘူးအဲ့တော့ထပ်နှိပ်လိုက် 1 2အဆက်30အဲ့တော့ဒါပေမဲ့ဒီမှာ bulletin point ကတော့များတော့အဖြစ်ပေါ့နော်နှစ်ခုပဲပါတာပေါ့နော် 1 2 3နဲ့ဒီအဆက်30ပဲပါတာပေါ့နော်ဒါဒါတော့ကံပါရဲ့အားနည်းချက်ဖြစ်နေတည်းရေပေါ့နော်အခုချိန်ကြီးတော့ဒါပေမဲ့ကိုကနေပြီးတော့ဟိုအဲ့လို point လေးတွေတုံးချင်တယ်ဆိုလို့ရှိရင်တော့ဆရာတို့ဆရာမတို့နေအနေနဲ့ဒီ element state ကနေပြီးတော့ဟာတွေကိုလည်းတုံးလို့ရရေပေါ့နော်နားလေလားမသိဘူးဗျာဆရာတို့ဆရာမတို့နောက်တစ်ခုက animation ပေါ့နော် test တွေကိုကို animation တွေထည့်ချင်တယ် animation တွေအခုလိုမျိုးပေါ့နော် animation တွေထည့်တင်နေဆိုလို့ရှိရင်ဆရာတို့ဆရာမတို့ကကိုလုပ်တင်တဲ့ animation task ကိုထိလိုက်ထိပြီးသားလို့ရှိရင်သူက animate ဆိုတဲ့ဟာလေးပေါ်နေလိမ့်မယ် effect ရယ် animate effect ရယ် animate ရယ်ပေါ်နေလိမ့်မယ်ဆိုတော့ animate ကိုရွေးလိုက် animate ဆိုတာ animation လုပ်မဲ့ဟာအဲ့တော့နှိပ်လိုက်လို့ရှိရင်ဆရာတို့ဆရာမတို့လေ page animation နဲ့ task animation ဆိုပြီးတော့ပေါ်နေလိမ့်မယ်အဲ့သူ့ကိုနှိပ်လိုက်လို့ရှိရင် page animation ဆိုတာက slide တစ်ခုနဲ့တစ်ခုကြားမှာပေါ်လာအပြောင်းလေးမှာပေါ်တဲ့ဟာပေါ့နော်တနည်းအားဖြင့်ဆို transition လိုမျိုးပေါ့နောက်ကtest animation ဆိုတာ animation ဆိုတာကဒီ test တစ်ခုချိန်စီတိုင်းကို animation လုပ်တာပေါ့နော်ဆိုတော့ဒီနေရာမှာဆိုရင်ကျွန်တော် bulletin point အနေနဲ့ဆိုရင်ဒါ element တွေကအကောင့်တွေကိုတုံးပြီးတော့ယူထားပါပေါ့နော်ဒီ slide ကိုဆိုတော့ကိုက bulletin point တွေလက်လာလေးလိုချင်တယ်ဆိုလို့ရှိရင်ဆရာတို့ဆရာမတို့ကပေါ့နော်ဒီ elements ကိုရွေးပြီးသားလို့ရှိရင်ကိုယ့်ဘာသာကိုကြိုက်တဲ့ဟာလေးကိုပြောင်းလို့ရပါပေါ့နော်ဒါကျွန်တော် test နဲ့ပတ်သက်တဲ့ဟာလေးတွေကိုပြောပြသွားတာဖြစ်တယ်ဆိုတော့ကိုကဖုံးနေဆိုလို့ရှိရင်တော့အကုန်လုံးပေါ့နော်ကိုအဲ့ test ကိုနှိပ်လိုက်တာနဲ့သူ့ရဲ့ search အောက်မှာပေါ့နော်ဘာအောက်မှာအကုန်လုံးပါ font က test site က test time ကပေါ့နော် spacing က effect ကပေါ့နော် animation လောက်တာအစား transparent ဖြစ်တဲ့အခါအစား position ကအစား layer တွေအကုန်လုံးပို့ပါရယ်ပေါ့နော်ဒါပေမဲ့တခါလေကြာလို့ရှိရင်ဆရာတို့ဆရာမတို့ရဲ့ဖုန်းအမျိုးအစားပေါ့နော်ဒီ Android ဖြစ်ခြင်း iOS ဖြစ်ခြင်း Oxygen AMOLED ဖြစ်ခြင်းပေါ့နော်ဆိုတော့တစ်လုံးနဲ့တစ်လုံးကတချို့သော features တွေကကွာနိုင်နေပေါ့နော်အခွာအခေါ်အပေါ်တွေကွာနိုင်နေဒါကြောင့်မို့လို့ဟို
ဖြစ်နိုင်လို့ရှိရင်များများကလိပေးကြည့်ပေါ့နော်ကလိပေးကြည့်ဆိုစမ်းလို့ကြည့်ပေးရမှာဆိုလှုပ်ရင်လှုပ်ရင်နဲ့ဆရာတို့ဆင်မတို့ကိုသိလာလိမ့်မယ်ပေါ့နော်ရလားမသိဘူးဆရာဆရာတို့ဆင်မတို့ကျွန်တော်နောက်ဟုတ်ကျွန်တော်နောက်တစ်ဆင့်ကိုသွားလိုက်လို့ရမလားโอเคครับครับอ่ะဆိုလို့ရှိရင်နောက်တစ်ခုကဟို page တွေကို add တယ်ဆိုတာကစောနာလူမျိုးပေါ့เนาะဆရာတို့ရှင်မတို့ဥမာကိုက design တစ်ခုဖန်တီးထားရယ်ပေါ့เนาะဆရာတို့ရှင်မတို့ design တစ်ခုဖန်တီးပြီးသားပြီဆိုလို့ရှိရင်အဲ့ page ကိုကိုကအဲ့ template ကိုကိုကြိုက်တယ်ပေါ့เนาะဒါဆိုရင် duplicate လုပ်လို့ရရယ်ဒါမှမဟုတ် page edit ထည့်လို့ရပေါ့เนาะဆရာတို့ဆရာမတို့ဥမာအဲ့လိုမျိုး page တွေကိုပေါ့နော်အာဒီ slide တွေကို duplicate ထပ်တိုးခြင်းနဲ့ဒါမှမဟုတ်ဖြတ်ခြင်းနဲ့ duplicate လုပ်ခြင်းနဲ့ဆိုတော့ duplicate လုပ်တယ်ဆိုတာကတစ်ခုကိုနှစ်ခုဖြစ်အောင်ခွဲရပါနော်လုပ်ခြင်းနဲ့ဆိုလို့ရှိရင်ဆရာတို့ဆရာမတို့ရဲ့ဒီ out to bar လေးမှာပေါ်နေတဲ့ slide ကိုကိုလုပ်ခြင်းနဲ့ slide ကိုထိလိုက်ထိပြီးသားလို့ရှိရင်သူကအဆက်ကလေး30ပေါ်နေလိမ့်မယ်ဗျဒီလူရုပ်လေး pointer ထိုးပေးထားတယ်လို့ပေါ့နော်ဆိုတော့အဆက်ကလေး30ကိုနှိပ်လိုက်လို့ရှိရင်တော့ menu bar လေးပေါ်လာလိမ့်မယ်ဗျ menu bar လေးမှာ app page ရယ်ပြီးသားလို့ရှိရင် duplicate page ရယ် app page ဆိုတာက page edit ထည့်မယ် slide edit ထည့်မယ် delete page ဆိုတာက page ကိုဖြတ်မယ် hide page ဆိုတာကဒီ page ကိုဘယ်သူမှမမြင်အောင်ပေါ့နော် lock page ဆိုတာက lock ထည့်လိုက်မယ်ပေါ့နော်ဆိုတော့ဒီလိုမျိုး features တွေအစ်စ်ပေါ်လာအများကြီး menu တွေပေါ်လာလိမ့်မယ်အဲ့ဒီမှာကိုလုပ်ချင်တဲ့ function ကိုရွေးလုပ်လို့ရပါပေါ့နော် page ကိုဖြတ်ချင်လို့ရှိရင်ကိုဖြတ်ချင်တဲ့ page ကိုပေါ့နော်ဆရာရွှေရှင်မတို့ဒါနှိပ်လို့ရဒါဆိုကျွန်တော်လုတ်ပြမယ်ပေါ့နော်ဒါ tablet နဲ့ဟာဒီမှာဆိုရင်ကျွန်တော်ဒီမှာ page တွေအောက်ချိန်မှာအများကြီးရှိရပေါ့နော်ဒါဆိုဒီကောင်လေးကိုနှိပ်လိုက်မယ်ဒီကောင်လေးကိုနှိပ်လိုက်မယ်ပေါ့နော်နှိပ်လိုက်တဲ့အခါမှာဆရာရွှေရှင်မတို့ဒီထိတ်လေးမှာအဆက်ကလေး30ပေါ်လာလိမ့်မယ်အဲ့အဆက်ကလေး30ကိုနှိပ်လိုက်နှိပ်လိုက်လို့ရှိရင်ဒီလိုမျိုးပဲပေါ့နော်အာ menu ရေပေါ်လာမယ်ဒါဆိုရင်ကျွန်တော်က duplicate page ကိုနှိပ်လိုက်မယ်နှိပ်လိုက်တော့ဒီကောင်နဲ့အလားတူပဲဒီဖမ်းမှာ page edit အတူတူပေါ်နေလိမ့်မယ်အဲ့ဆိုဖြတ်မယ်ဆိုရင်လည်းအဲ့ကောင်ရဲ့ tag ကိုနှိပ်လိုက်နှိပ်ပြီးသွားလို့ရှိရင် delete page ကိုနှိပ်လိုက်ဒါဆိုရင်အဲ့ page ကပြတ်သွားပြီပေါ့နော်ဆိုတော့ဒါကတော့ဆရာတို့ရှင်မတို့ page ကိုဘယ်လိုလုပ်မလဲဘယ်လိုဖြတ်မလဲ page edit တွေဘယ်လိုယူမလဲဆိုတာကိုပြောပြသွားတာဖြစ်တယ်ပေါ့နော်အဲနောက်တစ်ခုကကျတော့ဆရာရွှေဆရာမတို့လောက်ထားတဲ့ page မှာပေါ့နော်ဒါမှမဟုတ် project ကိုဆရာရွှေဆရာမတို့ကိုပေါ့နော် assignment ပေးလိုက်တယ်ဆိုပါဆို presentation လုပ်ရမယ်ဒါမှမဟုတ် group presentation ဖြစ်တဲ့အတွက်မလို့ဆရာရွှေဆရာမတို့အတူတူလုပ်ရမယ်ဆိုရင်ကိုယ့်ရဲ့ powerpoint ကိုအတူတူပြင်ဆင်တယ်ဆိုရင်ဆရာရွှေဆရာမတို့ကဆရာရွှေဆရာမတို့ကပေါ့နော်အဲ့တော့ဆရာတို့ဆရာမတို့ကဒီ invite လုပ်မယ်ဒါမှမဟုတ်ရှင် presentation လုပ်မယ်ဒါမှမဟုတ် file တွေကို share ဆွင့်လို့ရှိရင်အာနှစ်ခုနဲ့အာ invite လုပ်တာကတော့နှစ်ခုနဲ့လုပ်လို့ရပါတော့เนาะ link နဲ့လည်း invite လုပ်လို့ရတယ်ဒါမှမဟုတ်လို့ရှိရင်2ဘာရဲ့ဒီအပေါ်ဆုံးမှာရှိရဲ့ဒီဆရာတို့ဆရာမတို့ပေါ့เนาะဒီ account ဆိုတဲ့ဟာလေးရှိရဲ့ i ဟိုဒီမှာဆိုကျွန်တော် account နာမည်ပေါ့เนาะ i bina plus ဆိုတာလေးရှိရဲ့ဆိုတော့အဲ့ဒါကိုနှိပ်ပြီးတော့ဆရာရွှေဆရာမတို့သူ့ရဲ့ account ထဲမှာပေါ့နော်ဒီ add people and group add people groups or your team ဆိုတဲ့နေရာလေးမှာဆရာရွှေဆရာမတို့ရဲ့ထည့်ခြင်းတဲ့လူရဲ့ gmail ကိုသွားထည့်လိုက်ထည့်လိုက်လို့ရှိရင်ပြီးရင်သူ့ရဲ့အောက်မှာဒီ only you can access ဆိုတာလေးရှိနေလိမ့်မယ်အဲ့မှာဘေးရဲ့ဘေးနားညီလေးအဲ့များလေးကိုထိလိုက်ထိလိုက်လို့ရှိရင်သူ option လေးတွေပါလာလိမ့်မယ်ဒီ option က only people edit can access ကိုထည့်တဲ့လူပဲ access လုပ်လို့ရမယ်။ဒါမှမဟုတ် animal with the link ပေါ့နော်။ဒီ link ကိုရတဲ့သူဘယ်သူမှဆို edit လုပ်လို့ရမယ်ပေါ့။ဆိုတော့ဒီလိုမျိုးဟာလေးတွေကဒီ setting လေးတွေရှိနေလိမ့်မယ်။အဲ့တော့ကိုကအဲ့ setting ကိုဒီမှာ animal with the link can edit ပေါ့နော်။ဆိုတော့ကိုအဲ့လိုမျိုးဟာပေါ့နော်။ကိုဘာသာကို setting ကိုကပြင်လို့ရရပေါ့နော်။ဆ
ဆိုတော့ဒါကြောင့်မလို့ happy birthday ဆိုတဲ့နေရာမှာကို invite လုပ်ရှင်တဲ့သူရဲ့ email ကိုထည့်ပါပေါ့နော်အဲ့ဒါအပြင် copy link ဆိုတာကိုနှိပ်ပြီးတော့လဲကိုက invite လုပ်လို့ရရဲ့ပေါ့နော်ဒီနေရာမှာပါရဲ့ copy link ကိုပေါ့နော်ပေးထားလို့ရှိရင်တော့ add sf ပေးမလားမပေးဘူးလားဆိုတာကိုဘာသာကိုရွေးလို့ရပေါ့နော်ဒါ setting ထဲမှာဒါဆိုရင်ကိုက link share လိုက်ပြီဆိုရင်အဲ့ link ကိုရတဲ့သူပဲဖြစ်ဖြစ် email ကိုထည့်ခံရတဲ့သူပဲဖြစ်ဖြစ်သူ့ရဲ့ gmail ထဲမှာကိုယ့်ရဲ့ invitation letter ရောက်သွားလိမ့်မယ်အဆင်သူကအဲ့ဒါကို click လိုက်ရုံနဲ့အဲကို file အတူတူပြင်လို့ရရပေါ့နော် share လို့ရှင်ပါတော့အဲ့တော့နောက်တစ်ခါ download လုပ်မယ်ပေါ့နော် download လုပ်တဲ့အခါကျလို့ရှိရင် share လို့ရှင်ပါတော့ sona လို့ပဲဒီ share ဆိုတဲ့ဟာပေါ့နော်ဒီထိတ်ဆုံးလေးမှာရှိရဲ့ share ဆိုတဲ့ဟာလေးနှိပ်လိုက်နှိပ်လိုက်ပြီးသွားလို့ရှိရင် share လို့ရှင်ပါတော့ပေါ့နော်သူ့ရဲ့ functions အောက်မှာ download ဆိုတာလေးရှိရဲ့အဲ့ download ဆိုတာလေးကိုနှိပ်လိုက်နေလိုက်တဲ့အခါကျလို့ရှိရင်သူက setting ထပ်ပေါ်လာလိမ့်မယ်အဲ့ဒါက PDF အနေနဲ့တောင်းပါလားအဲ PPTs အနေနဲ့တောင်းပါ PPTs ဆိုတာ presentation slide အနေနဲ့တောင်းပါလား video အနေနဲ့MP4 video အနေနဲ့တောင်းပါလား JPG ဆိုတာဓာတ်ပုံအနေနဲ့တောင်းပါလားပေါ့နော်ဆိုတော့ဒါကကိုယ့်ဘာသာ setting ပြန်ပြီးရေးပြီးသွားလို့ရှိရင်အကုန်လုံးပြီးသွားပြီပေါ့နော်အဲ့ချိန်မှာအောက်ဆုံးနောက်ဆက်တစ်ဆက်က PDF sender နဲ့တွားရဆိုရင်ကိုက PDF ကိုရွေးလိုက်တယ်ရေးပြီးသွားလို့ရှိရင် all pages လာပေါ့နော် page ကိုပါထည့်ယူလို့ရတယ်။ပြီးပြီးသားလို့ရှိရင်ဆရာရွှေဆရာမတို့ပေါ့နော်။အာစပြီးတော့ download လုပ်လို့ရပြီပေါ့နော်။ဒါဖုန်းထဲမှာဆိုလဲအတူတူပဲ။ဆိုတော့ကိုလုပ်ချင်တဲ့ design ကို download လုပ်ချင်တဲ့ PDF format file format ပေါ့နော်။ကိုဘာသာယူပြီးပြီးသားလို့ရှိရင်ကိုအကုန်လုံးကို download လုပ်ချင်တယ်ဆိုရင် all ပေါ့နော်။ဆိုတော့ဒါကတော့ file ကို download လုပ်တဲ့နေပေါ့နော်။ဆိုတော့ဖုန်းထဲမှာဆိုလို့ရှိရင်ဆရာရွှေဆရာမတို့ရဲ့အပေါ်ဆုံးမှာပေါ့နော်။ဒါ TV လေးလို့ပေါ်နေလိမ့်မယ်အဲ့ဒါက presentation ဆိုတော့ဒီ application ထဲမှာပဲ presentation လုပ်တာပေါ့နော်ကျွန်တော်လိုပဲပေါ့အခုကျွန်တော်လုပ်နေရလဲ application ထဲမှာပဲ presentation လုပ်နေရပါတော့ဆိုတော့အဲ့ဒါလေးကိုနှိပ်ပြီးတော့ဆက်မပါတော့ presentation လုပ်လို့ရတယ်အဲ့ presentation ရဲ့ဘေးနားမှာရှိရဲ့ဒီညားလေးပေါ့နော်အဲ့ကောင်ကိုနှိပ်ပြီးတော့ကျွန်တော်တို့ share လို့ရတယ် download လုပ်လို့ရတယ်ပေါ့နော်ဆိုတော့ဒါကတော့ဒါဖုန်းထဲမှာဆိုလို့ရှိရင်အဲ့ share ကိုနှိပ်လိုက်လို့ရှိရင် invite people ပေါ့နော်ကိုစောနာလိုပဲအင်ဗိုက်လုပ်ချင်တဲ့လူရဲ့ Gmail ကိုထည့် present လုပ်မယ်ဆို present လုပ်ဒါမှမဟုတ် public view link ပြီးရင် download ဆိုလည်း download လုပ်ပေါ့နော်ဆိုတော့ကိုကြိုက်တဲ့ဟာကိုလုပ်လို့ရပါတော့ဆိုတော့ဒါကတော့ဆရာတို့ဆရာမတို့ဖုန်းထဲက setting design ပဲဖြစ်တယ်ပေါ့နော်ဆိုတော့နားလည်ကြလားတော့မသိဘူးဆရာတို့ဆရာမတို့အဆင်ပြေလားပြပါရစေဟုတ်အဲ့တော့ဒီနေ့ရဲ့ session ကတော့ဒီလောက်ပဲပေါ့နော်ဆိုတော့ကိုဘာတာကိုလည်းလှုပ်ကြည့်ကြပါဘောနော်မှာဗျဟို live လှုပ်ကြည့်ရင်းနဲ့ပဲဆရာတို့ဆင်မာတို့ရမှာပေါ့နော်ဒါဆိုရင်ကျွန်တော်ဒီမှာဆိုရင် thank you page လေးရှိရပါဘောနော်အဲ့ဆိုကျွန်တော်ဒီဖက် down ဆုံးမှာရှိရဲ့ဒီ share လေးကိုနှိပ်လိုက်တယ်နှိပ်လိုက်တော့ sona လို့ setting နေအများကြီးပေါ်လာမယ်ပေါ့နော်ဒီမှာဆိုရင် people with asset asset ရထားရဲ့သူတွေဒါဆိုရင်ကျွန်တော် invite လုပ်ထားရဲ့သူတွေပေါ့နော်ဒါတခြား room ကဆရာမတယောက်ကိုကျွန်တော် invite လုပ်တယ်လုပ်ပြီးတော့မှအဲ့ဆရာမလည်းဒါကိုပြင်တယ်အဲဒါကြောင့်မလို့ဒီထဲမှာအတူတူလုပ်တယ်ဆိုတာပေါ်လာရယ်ပေါ့နော်ပြီးရင် copy anyone with the link လာ can edit လာပေါ့နော်မဟုတ် can edit ကိုနှိပ်လိုက်လို့ရှင်ဆရာမတို့ can view ဆိုတာ view ဆိုတာကဒီ file ကိုကြည့်ုံပဲဘာမှလုပ်လို့မရဘူး edit လုပ်ပြီးလို့လည်းမရဘူးသူ့ဘက်ကလုပ်လို့မရဘူးပေါ့နော် can comment ဆိုတာက comment ပြီးလို့ရတယ်ဒါပေမဲ့ပြင်လို့မရဘူး can edit ဆိုတာကသူကိုယ်တိုင်လည်းဝင်ပြင်လို့ရတာပေါ့နော်ဆိုတော့သူ့ SSP ရဲ့ဟာလေးပေါ့အပြီးတော့နောက်ဖို့ဆိုရင်ဒီ copy link ဆိုတာလေးရှိရဲ့အဲ့ copy link ကိုနှိပ်လိုက်လို့ရှင် share ရွှေမှာတော့ link လေးရလာလေအဲ့လိုမျိုးသွား share လိုက်လို့ရပါတော့နော်အဲ့တော့ဆရာတို့ဆရာမတို့အဲ့လိုမျိုးသွား share လိုက်ပြီဆိုရင်ဒါမှမဟုတ်အောက်မှာ presentation ဟုတ်ကဲ့ပါဗျာဟုတ် presentation လုပ်မယ်ဆိုလည်း download ပေါ့နော်ပြီးရတော့ပြီးပါပြီဒီနေ့ဟာပေါ့နော်ဆိုတော့presentation လုပ်မယ်ဆိုလည်း presentation download လုပ်မယ်ဆိုလည်း download ပေါ့နော် Microsoft PowerPoint မှာသွားဖွင့်ချင်တယ်ဆိုလည်းအဲ့ဒါကိုရွေးပေါ့နော်အဆင်ပြေတယ်လို့တော့လုပ်လို့ရတယ်ဆရာတို့ဆရာမတို့ပေါ့နော်ဆိုတော့ဒါကတော့ဒီ Canva နဲ့Canva 3နဲ့ဟာလေးပေါ့နော်ဒီ PowerPoint file ကိုလည်းဆရာတို့ဆရာမတို့ပေးမယ်ပေါ့နော်ပ
ပြီးမယ်အော်ပြီးရင်တော့ဆရာတို့ဆရာမတို့အဲ့အတိုင်းပေါ့နော်ဖတ်ပြီးတော့ live လုပ်ကြည့်လဲရတယ်ပြီးရင်တော့ကို့ဘာသာကိုလည်းဒီ PowerPoint နေဒီဟာနဲ့တုံးပြီးတော့ပြင်ကြည့်ပေါ့နော်